ရောက်တိုင်းပုံမှန်ဘုရားရှင်ဘုန်းတော်နာမတော်ထင်ရှားပါစေ။ကျွန်တော်တို့ဒီနေ့တော့မလေးရှားနိုင်ငံပြီးတော့ပြန်ရောက်တဲ့ဒုတိယအပတ်ပေါ့နော်။ပထမအပတ်မှာတတိခံခဲ့တဲ့အရာတွေနဲ့ဒီနေ့ဆက်လက်ပြီးတော့တတိခံဖို့ရန်ပြင်ဆင်ထားပါတယ်။ဒီမနေ့တတိခံတဲ့သာသမီများကိုရောရဲ့သာသမီများတတိခံချက်မှလည်းတအားတူထီတယ်ဟိုနောက်ပတ်မှမလာတော့မဲ့အန်တီရောရှိခင်ရဲ့တတိခံချက်လည်းတူထီတယ်ကျွန်တော်တို့အခုလိုဘုရားသခင်ဆီလွှတ်တဲ့နေရာကိုတောင်းရဲတဲ့နှလုံးသားဟာကျွန်တော်တို့အတွက်အင်မတန်ခက်ခဲတော့အရာရှားပါတော့အရာရွေးချယ်ရမယ့်အရာဖြစ်တော့လဲတချို့သောသူတွေကခက်ခဲများစွာနဲ့သူဆက်လက်ပြီးတော့မတော်နိုင်ပဲနဲ့အချိန်နှောင့်နှေးစေတဲ့လူတွေအများကြီးရှိတယ်။ကျွန်တော်တို့တွေလည်းနှောင့်နှေးစေတဲ့အချိန်တွေအများကြီးရှိခဲ့တယ်။အခုလိုနှောင့်နှေးမဲ့ကာလကိုကြော်ဆွားပြီးတော့နောက်ပတ်မှအဲဒီဂျူနာဥယျာဉ်မြို့တော်ရဲ့ကျွန်တော်တို့ရက်ွက်လေးတွေမှာသွားပြီးတော့အစီခံမယ်ဆိုတော့ကြားရတဲ့အခါမှာတူထီတယ်။နောက်ပြီးတော့ဆရာဒေးဗစ်ကပြောတဲ့တချင်းလေးကဒူးတချင်းဆိုပြီးတော့တော့ပြောလဲကျွန်တော်ကတော့ဒူးတချင်းလည်းနားမလည်သေးဘူးဆိုတော့တကြံမှာဆိုတဲ့တခြင်းပုံစံမျိုးတွေဆိုတော့မြန်မာနိုင်ငံရဲ့တကြံဟာတကယ်တမ်းဆိုရင်မေတ္တာငတ်တော်သူများရဲ့ပွဲကြီးပွဲကောင်းပေါ့နော်သူတို့မေတ္တာငတ်တော်သူတွေလူငယ်ပေါင်းတိန်းနဲ့တောင်းနဲ့များစွာတို့ဟာတစ်နှစ်လုံးလုံးမေတ္တာငတ်ပြီးတော့မိဘစီရလည်းမေတ္တာမရမိတ်ဆွေတကယ်ချင်းစီရလည်းမေတ္တာမရလုပ်ငန်းကိုင်ကအဖို့စီရလည်းမေတ္တာမရသူငတ်မမှုအလုံးစုံကိုဒီတကြံမှာရမယ်ဆိုပြီးမျောလင်းချက်နဲ့သူတို့ကဘဝကိုရင်ပြီးတော့တကြံမှာသူတို့ပျော်ကြတယ်ထွက်ကြတယ်ကစားကြတယ်တချို့တွေကဒဏ်ရာဒဏ်ချက်များစွာရပြီးတော့ကစားကြတယ်တချို့တွေကတက်တောင်ပြီးပြီးတော့ကစားကြတယ်အဲ့လိုအချင်းမျိုးလေးမှာဒီလိုတချင်းမျိုးလေးတွေနဲ့သူတို့ပြန်ပြီးတော့မိတ်ဆက်ပြီးတဲ့အခါမှာတကြံမှာမေတ္တာငတ်လုံးလို့ဘဝအတွက်ရလိုရညာနဲ့ထွက်သွားလာတဲ့ထွက်သွားတဲ့သာသမီများဒုက္ခရောက်လာတဲ့အချိန်မှာဒီသချင်းလေးတွေနဲ့တွားကျူဆူပြီးတော့သူတို့ကိုနော်စေယုံပဲပုတ်ပုတ်နော်ဒါမှလုံချုံရပဲပုတ်ပုတ်မိဘအိမ်ပဲပုတ်ပုတ်ပြန်ပို့တဲ့နေရာလေးမှာအစီခံတော်တော်များများစွာထွက်လာလို့ရှင်တိတ်ကောင်းတယ်ဒါလည်းတူထီတယ်နောက်ဆီမထထာတိတ်ခံတဲ့အခုဟာခနဲ့ရံုံကြရဲ့ခီးစင်ကိုရက်တောင်ကြတဲ့ခီးစင်တရားပြန်သွားတဲ့ဆရာနဲ့ဆရာမတယောက်ကရန်ကုန်ကလေးမျိုးကိုရက်သူလည်းကြတယ်နော်ကိုရက်ကအခုချိန်မှာတော်တော်လေးကိုနော်ထတ်ထတ်နေတယ်မြန်မာနိုင်ငံရဲ့နံပါတ်လဲကိုကနန်းတဲ့ဆိုမြန်မာနိုင်ငံကိုကနန်းနဲ့အခုကြတဲ့ကိုရက်တရားလည်းတွားတူတာပေါ့နော်ကိုကနန်းနေနော်ဆိုကိုကနန်းရဲ့နော်အတိတ်ပဲရတော့မြန်မာနိုင်ငံဟာဘာဖြစ်လဲခုမနာခံတော်သူများကိုနာခံနီလန်းပေါင်းစုံနဲ့သူတို့ဟာတင်ပေးတဲ့နေ့ရက်ပေါ့ကိုကနန်းကိုကနန်းဟာတော့သူတို့ကဗာလဲအဲ့လိုတော့နဝင်းနဝနနနဝင်းနဝင်းလို့ခေါ်တော့နော်ဗာခေါ်လို့မသိဘူးနော်နဝင်းမတ်အဲ့နဝင်းမတ်ဟုတ်ပြီနဝင်းမတ်နော်ဆိုသူတို့မနာခံတော့သူတွေအားလုံးကိုနာခံလောင်အတင်းစီမံတဲ့နော်ခစ်ပေါ့အဲ့ဒါကိုကနန်းလို့ခေါ်တယ်6ကနန်းကတော့လူတွေအောင်မြင်တဲ့ခစ်ပေါ့မြန်မာနိုင်ငံက6ကနန်းကိုနော်နှစ်ပေါင်းအကြာကြီးမခံစားလိုက်ရဘူး1948ကနေပြီးတော့58ထိ6ကနန်းခံစားရတယ်6ကနန်း10နှစ်ပေါ့အဲ့ဒီ6ကနန်း10နှစ်ခံစားလိုက်တဲ့ဟာကိုမြန်မာလူမျိုးတွေကအတုံးမချတတ်တော့ကြောင်းကိုကနန်းကိုရွေ့သွားတယ်ကျွန်တော်အဲ့လာကိုမလေးရှားနိုင်ငံရောက်မှဒေါက်တာတယောက်ကကျွန်တော်ကိုမိတ်ဆက်ပေးလို့စာအုပ်ကိုမိတ်ဆက်ပြီးလို့စာအုပ်ဝယ်ပြီးဖတ်လိုက်တော့တကယ်ဟုတ်သွားတယ်မြန်မာနိုင်ငံလွတ်လပ်ရေးရပြီးတာနဲ့6ကနန်းရင်ဆန်ခဲ့တယ်။ဒါမဲ့မြန်မာလူမျိုးရဲ့ကောင်းဆောင်များရဲ့မထိန်သိမ့်နိုင်မှုကြောင့်58မှာ9ကနန်းကိုဝင်သွားတယ်လို့ဆို6ကနန်းကပါလဲဆိုတော့ကောင်းဆောင်ကောင်းအများကြီးထွက်ပြီးတော့ကောင်းဆောင်အများကြီးကနေဦးဆောင်မဲ့ကနန်းပေါ့နော်။ဒါမဲ့9ကနန်းကျတော့ကောင်းဆောင်ကောင်းအများကြီးမရှိတော့ဘူး။တယောက်နှစ်ယောက်ကဦးဆောင်ပြီးတော့ကောင်းဆောင်ကောင်းတွေအားလုံးကိုနာခံလောင်အတင်းလုပ်တဲ့ကနန်းပေါ့နော်9ကနန်းဆိုတော့အခုကကျွန်တော်ကိုကနန်းအောက်မှာနှစ်ပေါင်းများစွာဖြတ်တန်းနေရတဲ့ကာလဖြစ်တယ်။အခုဒီနေ့တော့တတိခံတဲ့တော့အရာကြီးအားလုံးကိုပြန်ကြတဲ့ခါမှလည်းတူထီတယ်။အခုကျွန်တော်တို့ဒီအတက်မုံရဲ့အမှုတော်မြတ်ကိုကျွန်တော်တို့အခုနှစ်ပေါင်း30ပြည့်ဖို့ရန်လှပိုင်းမဲ့လို့တော့တယ်။ကျွန်တော်တို့အသင်းတော်နဲ့ကျွန်တော်တို့အခုမိတ္တဟာယဖွဲ့တော့အတက်မုံအမှုတော်မြတ်အဖွဲ့ကကျမ်းမာတော်အသင်းတော်လားမကျမ်းမာတော့တင်းတော့လား
ဒါမဟုတ်တမ္မာတော်တင်းတော်လားမတမ္မာတော်တင်းတော်လားဒါမဟုတ်နော်နာခံတော်တင်းတော်လားမနာခံတော်တင်းတော်လားဆိုတော့နော်အကဲခတ်ပြီးတော့အပြင်ကနေပြီးတော့ရံကုန်မြို့တစ်မြို့လုံးကတော်တော်ကောင်းတကပါလုံးကတော်တော်ကောင်းအကဲခတ်တဲ့ပုဂ္ဂိုလ်တွေအများကြီးဖျားသခင်ဆီလွတ်ပြီးတယ်ဆီလွတ်ပြီးတော့သူတို့ကကျွန်တော်ပြန်ပြီးတော့အမြဲတမ်းပြန်တရင်ပို့တယ်တရင်ပို့တဲ့ခါမှာပါတော်တူရတယ်ဆိုကျွန်တော်တို့ရဲ့အခုအသက်မှုတော်မြတ်မှာနော်အခုလို့ထွက်သွားပြီးတော့နေရာလိုအပ်တဲ့နေရာတိုင်းမှာအစ်ခံမဲ့လူတွေအများကြီးလိုအပ်သေးတယ်ဆိုတော့ကျွန်တော်တို့ထွက်သွားမဲ့လူတွေအများကြီးလိုအပ်တယ်ဆိုတာလည်းတရင်ကြားတယ်နေရာခက်ခဲတဲ့နေရာနောက်ပြီးတော့နော်လိုအပ်တဲ့နေရာတတိခံမဲ့နေရာတွေအများကြီးကျွန်တော်တို့ကြိုဆိုကြတယ်ဆိုတာလည်းတရင်ကြားတယ်ကျွန်တော်တို့ဘက်ကလည်းအခက်ခဲတဲ့နေရာလိုအပ်တဲ့နေရာကိုတွားဖို့ရန်ပြင်ဆင်မဲ့လူတွေအများကြီးလိုတယ်ဆိုတော့သတင်းကြားတယ်။တခါလေကျကျွန်တော်တို့ကဒီမှာလူများဖို့စိတ်ဝင်စားလုံးလို့နော်အဲ့ဒီဘက်ကိုတော်တော်မိသွားတာပေါ့နော်။လူများဖို့လည်းလိုအပ်ပါတယ်။နော်လိုအပ်တဲ့နေရာတိုင်းတွားဖို့လည်းလိုအပ်ပါတယ်။အခုဒီနှစ်တွင်းမှာမလေးရှားကို2024တနှစ်ထဲတွင်းမှာ3ချိန်တွားရမယ်အခုအချိန်ဖြစ်လာတယ်။ခါတိုင်းဟိုတုန်းကဆိုရင်မလေးရှားကိုတနှစ်တစ်ချိန်မတွားဘူးနော်။လေးနှစ်တစ်ကြိမ်၅နှစ်တစ်ကြိမ်ပဲသွားခဲ့တာဒါပေမဲ့လေးနှစ်တစ်ကြိမ်၅နှစ်ကြိမ်သွားခဲ့တဲ့အချိန်ကနေပြီးအပြောင်းလဲဖြစ်လာပြီးတော့ခုဒီနှစ်2024တွင်မှာ3ကြိမ်သွားရမယ်အကယ်၍2025ဆိုရင်တော့3ကြိမ်မကသွားရတော့မယ်နော်တဖြည်းဖြည်းနဲ့အကြိမ်များလာမယ်ဘာလို့ဆိုတော့လိုအပ်တဲ့နေရာတွေကများပြားလာတယ်နားလေသဘောပေါက်သူတွေကများလာတယ်အဲ့တော့ကျွန်တော်ဆင်အခုဒီတစ်ခါဒုတိယကြိမ်သွားရင်ကျွန်တော်တို့ဆမ်မကြီးတို့မုခန်ကျောင်းနဲ့နှစ်ယောက်တည်းတွားတဲ့ခါမှာပင်ပန်းလွန်အားကြီးတယ်မနိုင်ဘူးမထိန်နိုင်ဘူးနောက်ပြီးတော့ဆံငတ်တော့သူများကိုကျွန်တော်တို့ကဆူတောင်းပေးတာတော့မှနော်သူတို့ကြိုက်တဲ့အချိန်မတောင်းပေးနိုင်ဘူးပြန်လာတဲ့အချိန်မှာလူအများကြီးကြံခဲ့တယ်အဲ့လိုအများကြီးကြံခဲ့တဲ့အတွက်ဒီတစ်ခါဒုတိယချိန်တွားရင်ဆရာဦးငိမ့်အောင်နဲ့ဆရာဦးတင်လေးကိုနော်အခုညတောင်းကောင်းမလားဆိုပြီးတော့ဆူတောင်းပြီးတော့သူတို့လည်းအခုညတောင်းတယ်ခုကိုညတောင်းတဲ့ခါမှာဆရာဦးညင်းအောင်လည်းလက်ခံလာတယ်ဆရာဦးတင်နဲ့လက်ခံလာတယ်အခုအမေရိကပြန်လာပြီးတော့ဇူလိုင်လပြန်သွားရင်ဆရာဦးညင်းအောင်နဲ့ဆရာဦးတင်နဲ့ကျွန်တော်တို့ပူပေါင်းပြီးသွားကြည့်မယ်နော်သွားကြည့်မယ်အကယ်၍မလုံလောက်သေးဘူးဆိုရင်အောက်တိုဘာလပြန်သွားတဲ့ချိန်မှာနိုဝင်ဘာမှာလည်းပြန်ပြီးတော့ကိုညတောင်းမယ်အဲ့တော့အဲ့လိုကိုညတောင်းဖို့အတွက်လည်းအစဉ်သင့်ရှိမဲ့လူတွေအများကြီးလိုအပ်တယ်ဆိုတာလည်းဒီနေ့တက်တည်ခံချင်ပါတယ်နောက်ပြီးတော့ဒီအပတ်တွင်းမှာကျွန်တော်ကြုံတွေ့တဲ့အရာတွေမှာနော်ကျွန်တော်နော်စာနဲ့အခုညတောင်းတဲ့သမီးလေးရဲ့စာရဲ့မနေ့ကကျွန်တော်တို့တွေ့ကြုံတဲ့ကျွန်တော်ရဲ့မိဘကိုနော်ဆူတောင်းခံတဲ့တွေ့ကြုံရဲ့နောက်ပြီးတော့နော်ဒီအပတ်တွင်းမှာကျွန်တော်တို့မလေးရှားကိစ္စဆွေးနွေးရင်းနဲ့ဖြစ်ပေါ်လာသောစကားလုံးလေးအကြောင်းကိုအရင်ဆုံးသတိခံချင်ပါတယ်ပထမကတော့သမီးလေးတယောက်ကကျွန်တော်စာနဲ့အချိန်ချင်းရေးပြီးအခုညတောင်းတယ်ဗာလဲဆိုတော့သူကသူ့မှရေးစားရှိတယ်တဲ့ရစားရှိတယ်သူ့ကိုချစ်တာတအားချစ်လွန်နေတယ်သူရေးစားတအားချစ်လွန်ပြီးတော့သူ့ကိုတဲ့သူဘယ်လိုဆုံးဖြတ်ဆိုအဲ့ဒီရေးစားကိုเนาะလက်ထပ်မယ်လက်ထပ်ပြီးတော့ထာဝရเนาะတည်တဲ့အထိလင်မယအဖြစ်နဲ့လက်ထပ်မယ်လို့သူကဆုံးဖြတ်တယ်သူကလည်းသူ့ရေးစားကလည်းသူ့ကိုတအားချစ်တယ်လို့ပြောတယ်တဲ့လက်ထပ်မယ်လို့เนาะပြောတဲ့အစင်လာလုံးတူချစ်တယ်လို့ပြောတယ်တဲ့ထာဝရချစ်တယ်လို့ပြောတယ်တဲ့ဒါမဲ့ဒီနှစ်တွင်းမှာတဲ့သူရေးစားသူ့ကိုခုမဆက်ဆံတော့ပဲနဲ့เนาะရှောင်သွားတယ်တဲ့အခုလေးလရှိပြီတဲ့ရှောင်သွားတာဒီလေးလတွင်းမှာတဲ့သူခံစားရတဲ့ဝေဒနာပြင်းထန်လုံးနေတဲ့အဲ့ဒါဆရာဥပ္ပါဦးကျွန်မဘယ်လိုဒီဝေဒနာကိုကုသမလဲဆိုတော့ကုညီပါလားကျိုးတော့ကုညီတောင်းတယ်ကျွန်တော်ကပြတ်မေးတယ်ဘာပြဿနာတွေကြုံလို့လဲเนาะအဲ့ဒီရေးစားနဲ့ပြဿနာကြုံတာတွေရှိသလားလို့ပြန်မေးတော့ဘာပြဿနာမှမကြုံဘူးတဲ့သူ့ကိုချစ်လွန်းတာတခုပဲတဲ့သူ့ကိုချစ်လွန်းတာအခု तू ကရှောင်သွားတဲ့ခါမှာတငယ်ချင်းတွေကိုလည်းမပြောရဲဘူးအဖေမေကိုလည်းမပြောရဲဘူးအနေနာမိတ်ဆွေတို့တယောက်မှမပြောတယောက်တည်းချိတ်မိပြီးတော့လေးလခံတဲ့ခါမှာတအားဒုက္ခရောက်လို့ဖြစ်ရှင်နေတင်ပြပါလားသူ့ကိုကျမကတော့သူ့ကိုတအားချစ်တော့မေတဲ့ကျွန်တော်ဆက်ပြန်တယ်ဘလို့ပြန်တယ်လဲဆိုတော့ချစ်ချင်းမေတ္တာရဲ့အတိတ်ပေကနော်ချစ်ချင်းမေတ္တာအတိတ်ပေကကျွန်တော်တို့နားလေတလောက်နဲ့နေပြီးတော့နားလေနိုင်တလောက်အတိတ်ပေရှိပြီးတော့နားလေနိုင်တလောက်တန်ဖိုးကြီးတယ်တမီးနားလေလာတဲ့အဆင့်ဟာနော်တပြည့်ပြည့်နဲ့မြင့်တက်လာအောင်မယ်နော်အခုတမီးနားလေပြီးသားဟာတမီးအတွက်တအားလုံလောက်တယ်ဒါပေမဲ့ဒီထက်လုံလောက်တဲ့နော်မေတ္တာကိုနားလေအောင်မယ်နောက်နောက်မှာတမီးအသက်
tungse lise ngase pshita chimaro tkeu nale oma. Ari tke nale lale chingjaye aku chimatmi nale le mita ha. Ta ne ti le mita pshinhe ne. Ta ting ti le mita pshinhe ne. Ta no ho adepe no. Ne ti le ya ting ti ya pshinhe ne. Suro belu mien le lo chon tu miro tu a de tte long pshinhe ma mo hobu. Suro pshinhe ne ni lan shin. ပြောပြပါလားကျွန်တော်ကသူ့အစာပြန်ရေးတယ်ကျွန်တော်တို့လောကကြီးမှာခုကျွန်တော်တို့လိလာတလောက်ကမေတ္တာကတုံမျိုးရှိတယ်တုံမျိုးရှိတယ်အဲ့ဒီမေတ္တာတုံမျိုးထဲမှာမြန်မာနိုင်ငံမှာခုကျွန်တော်တို့သုံးတဲ့မေတ္တာကနှစ်မျိုးအများဆုံးသုံးတယ်တတိယမျိုးကိုမြန်မာနိုင်ငံရဲ့တင်ကြားချက်ဒီမှာတအားနည်းတယ်ဆိုတော့သုံးမျိုးထဲမှာเนาะပထမမေတ္တာကမြန်မာနိုင်ငံမှာတော့950ရှစ်မေတ္တာလို့ခေါ်တာပေါ့เนาะ950ရှစ်
凶了么凶了没得，那阿松了么死了没得，公松亲了么死无，阿凶了么死了没得，阿那那没得我，哎，东哭西了我。哎，东姑西的看嘛，这路面嘛那个嘛，表来俺那是新面的，这汤啊面的，这里个罗的喏，变的老，这路面的变变不，这路看啥样的老，一些么看不，么看不，那变表面喏，这路面嘛那个嘛，别看这路大里哪里面大里嘛，俺那是新的，这汤啊路哈，变变不，这路看啥的老喏，一些么看不。那那是是嘞，阿龙变变嘞，正如得比亚郎，正如看有嘞。那呀，那是是讲明明得过郎比亚嘞，但没一时没看。第一单也阿得别个，怕亚都讲亚一得比的米达皮。正如路达亲亲，尼姑毛他妈亲亲，美水亲亲，阿比路表亲亲嘛，亚一去得看那东木样的比的米达不？所以那呀，那是是米达嘛，明明不挖的窟窿，我认米咯。比萨比罗顺罗比罗东来人来一些没看一些没看那我就看到汤阿弥达汤阿弥达来别看比达那那内龙阿吉来但摩吉龙阿吉来但没没得说阿婆卡但龙阿吉来没得说啊阿达比亚郎不忘金亚郎比开多来一些没看一些没看但没阿卡比弥达路口来不要看这种比的弥达家罗别罗妈妈收奶哟，送钱么是了没得啵？那为了别罗妈妈收奶哟，你妈罗家了怎么比？那住的罗啵？那咱罗钱的没有呀？那怎么比的？看咱罗来怎么比罗？哪趟的了？哪来比我当妈妈嘞？啊，苦 life 啊，这个把龙啊记得看嘛？喏，记住咪阿龙啊，买一单哦，咱罗一单哦，要挪比罗，要推比罗，不要来整的咪阿些嘞对？得出多多嘞对？啊，怎么比罗喏？啊，送啊凶死了哦！那么那边呢？喏，铁断来的。阿松么西部是吧？共松钱么西的米达好了。阿松么西部，阿松么西部是啊？恁拿钱龙王么西的米达？这个恁拿的路天开了呀的阿龙啊，这个龙王么恁拿的米达啊啦？阿哪面米达？阿那那米达路好了，说这都没有伊了呀，都没。阿可伊说我吃的米达哈，打冰龙的米达哈，打讲的吃吧，吃吧，吃吧。咱们哎，都没吃来的喏。要家哈，喏，培养的看得米多，喏，领要家撇，根本的撇呢，没压差嘞，不过没好无损，喏，来看来吧，但那看清路口嘞，喏，那看清是哈，喏，米豆米米三大单，贵钱没好白，米豆米米三大单，东表钱没好白，米豆培养看路老单，东表钱撇嘞，得米二里要家哦，得得弄起来吧，但没。ไปใส่หูด้วยดอกพยาธิเขียนคุณพิมพ์พยามีเออดอกพยาธิเขียนคุณไม่พิบูสินแล้วขันไรบ้างดามันมามองเนี่ยมามองเนี่ยเบรอมามามองเนี่ยชิดแต่ใจมันจะลงชิดไรบ้างเจ้ารู้เรียมยึดตาดามูจิลุนเนี่ยด้วยดูแลงูมันชิดไหนนะเราคิดซ้ำมาสิบบาทเจ้ารู้ว่าดามูมีอารมณ์ดอกยาวเจ้ารู้ว่ามาต้องไหนบุมาต้องไหนดอกจังเจ้ารู้น่าสูบลงว่ามันรู้บุแต่มีน้องมันสูงเนี่ยเนาะ
အဲ့ဒီယောက်ျားလေးကိုချစ်တယ်ကိုလုံးဝမ short မယော့ခိုင်းနဲ့နော်အားလည်းမငယ်ခိုင်းနဲ့တစ်သက်လုံးချစ်ပါဒါပေမဲ့မိမိရဲ့ခင်ပွန်းတဲ့အဖြစ်နဲ့ဘုရားခင်မပေးဘူးဆိုရင်မပေးတဲ့ဟာဖြစ်ရင်အဲ့ဒါကိုတမီးလက်ခံလိုက်ရင်နာခံခြင်းလို့ခေါ်တယ်လို့ကျွန်တော်သူ့ကိုစာရေးတော့သူအဆပြန်တယ်ဂျေဇုတင်လိုက်တာတဲ့အဲ့ဒီလောက်ထိသဘောမပေါက်ခဲ့လို့လ ీల လုံးလုံးခံစားလိုက်ရတယ်အလူးအလဲကိုခံစားတယ်အခုတော့နော်ချစ်ချင်းမြတ်တာဟာမိမိပိုင်ဆိုင်ခြင်းသောဆန္ဒအတွက်မဟုတ်ပဲဖရာသခင်တို့တော့နာခံတဲ့အတွက်တုံ့ခွင့်ရတော့မယ်မိမိဆန္ဒအတွက်ပိုင်ဆိုင်ခွင့်ကတော့ဖရာသခင်ခွင့်ပြုတဲ့ຢာလေးကိုလက်ခံရင်နာခံခြင်းပေါ့အဲ့ဒါဒီအပတ်တွင်းမှာအံ့ဩပွေရကောင်းတဲ့တမီးလေးတယောက်ကိုကယ်ခွင့်ရတဲ့ကောင်းကြီးလေးပေါ့နော်နောက်တစ်ခါမင်းဟာကျွန်တော်တို့ရဲ့မိဘတွေကိုနော်တာသမီးတွေကနေဆုတောင်းပွဲလုပ်ပေးတယ်ဆူတောင်းပွဲလုပ်ပြီးတော့ကျွန်တော်ဆူတောင်းပွဲမှာသွားပြီးတော့စကားပြောကြတဲ့လူကြီးကြီးများဤလာပြီးတော့သူတို့စကားပြောတော့လူကြီးကကျွန်တော်မေးတယ်။ဘာမေးတယ်လဲဆိုတော့ဆရာတဲ့မိဘပြုစုဆောင်းလျှောက်ဆူတောင်းပွဲလုပ်သူတိုင်းကောင်းကြီးမရတာတွေ့တယ်တဲ့။ဒါဘာဖြစ်လို့လဲ။ဆိုကျွန်တော်လည်းချက်ချင်းမဲ့သူတို့မေးတယ်မေးခွန်းတာအတိတ်ပဲများတယ်လို့ဖြစ်သွားတော့အတွေ့အကြုံကြီးကိုလာမေးတော့ကျွန်တော်လည်းအတွေ့အကြုံကိုသွားပြီးတော့ချက်ချင်းမဖြစ်နိုင်ဘူးနော်။ဆရာဘာဦးတဲ့မိမပြုစုဆောင်းလျှောက်ဆူတောင်းပွဲလုပ်သူတိုင်းတဲ့ကောင်းကြီးမရတာအများကြီးတွေ့ရတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ကျွန်တော်လည်းချက်ချင်းပဲမတုံးတိတ်မိလိုက်ဘူးပေါ့ဒါပေမဲ့အဲ့မှာတုံးတယ်ပြန်ဆွေးနွေးတဲ့ခါမှာကျွန်တော်ပြန်ပြောတယ်ကျွန်တော်တို့မိမကိုပြုစုတာတို့ဆောင်းလျှောက်တာတို့ဆူတောင်းပွဲလုပ်တာတို့မှာနော်လုပ်တော့အခြေအနေနဲ့နော်လုပ်တော့နော်ပုံစံတွေရတော့အများကြီးတူနိုင်ပါတယ်ဒါပေမဲ့လုပ်သူရဲ့နှလုံးသားထဲမှာမြစ်တာအလေးချိန်မတူတာဖြစ်မယ်တချို့သောသားသမီးတွေဟာเนาะမိမကောင်းမိမပြုစုဆောင်းလျှောက်သူတွေကောင်းကြီးရဆိုတော့သူတို့လက်တွေ့မြင်လို့ဩငါတို့လည်းကောင်းကြီးရချင်ဆိုပြီးတော့เนาะကောင်းကြီးရချင်လို့မိမကိုပြုစုဆောင်းလျှောက်တာလည်းရှိမယ်တချို့သောသူတွေကြတော့ဘုရားသခင်ကမိမကိုပြုစုဆောင်းလျှောက်ခိုင်းတယ်ဆိုပြီးတော့တဘောပေါက်သွားလို့ဘုရားခင်တို့ကနာခံပြီးတော့ပြုစုဆောင်းလျှောက်သူတွေရှိမယ်တချို့သောသူတွေကြတော့မိမကိုချစ်လွန်လို့ပြုစုဆောင်းလျှောက်သူတွေရှိမယ်သူတို့ရဲ့နှလုံးသားထဲမှာရှိတော့မိဘကိုချစ်လွန်းလို့ပြုစုဆောင်လျှောက်သူတွေနောက်ပြီးတော့ဖခင်ကမိဘကိုချစ်တယ်ကောင်းကြီးပေးမယ်လို့ပြောလို့ပြုစုဆောင်လျှောက်သူတွေနောက်ပြီးတော့အာသူများတွေကြည်တာမိဘချစ်တဲ့လူတွေကောင်းကြီးရတာပဲငါလည်းချစ်ကောင်းကြီးရဆိုပြီးတော့တင်ခန်းစာရပြီးတော့ချစ်တဲ့လူတွေရှိတော့အဲ့ဒီသုံးခုဟာနော်အလေးချိန်ချိန်ရင်တယောက်နဲ့တယောက်အလေးချိန်တူချင်မှတူမယ်ဆိုတော့မိမိအလေးချိန်ရှိသလောက်ကောင်းကြီးရမယ်လို့ကျွန်တော်တို့ယုံတယ်လို့ပြောလို့သူတို့လည်းအော်အော်ဆရာပဲတဲ့လူတရားရဲ့အတွင်းပိုင်းကိုသွားမကြည့်ပဲနဲ့အပြင်ပုံစံပဲကြည့်ပြီးတော့ကောင်းကြည့်မရတဲ့လူတွေ့ရင်တို့ကဒါလည်းအတိတ်ပဲမရှိဘူးလို့တို့ထင်နေမိတာတွေရှိတယ်တဲ့ကျွန်တော်လည်းဒီနေ့သတိခံချင်တယ်ကျွန်တော်တို့မိမကိုနော်ပြုစုတဲ့လူကောင်းကြည့်မရဘူးဆိုတော့မဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဒါပေမဲ့ပြုစုတဲ့သူရဲ့နှလုံးသားထဲမှာနော်သူ့ရဲ့အလေးချိန်ဘလောက်ချစ်ပြီးတော့ဘလောက်နာခံပြီးတော့ဘလောက်ပြုစုရဆိုတော့ရှိရမှာပေါ့နော်ရှိရမှာပေါ့နောက်မိဘကိုဆောင်းလျှောက်တဲ့နေရာမှာလဲဆောင်းလျှောက်သူတွေကောင်းကြည့်မရဆိုတာတော့မဖြစ်နိုင်ဘူးကောင်းကြည့်တော့ရကိုရမယ်ဒါပေမဲ့ကျွန်တော်မျောလင့်တဲ့ကောင်းကြည့်မရတာတော့ကျွန်တော်တို့ကစီးပွားရေးလုပ်တယ်လို့လုပ်မိရင်ရချင်တဲ့ကောင်းကြည့်ကများပြီးတော့ပြုစုတဲ့ကောင်းကြည့်ကနော်ပြုစုတဲ့နှလုံးသားနင်းရင်တော့ကြိုက်ချင်မှကြိုက်မှာပေါ့ဒါလဲနော်တာသမီများရဲ့တချို့တာသမီများတွေကမိဘကိုတော့မှစီးပွားရေးလုပ်တယ်လို့လုပ်လို့ရတယ်လေလုပ်လို့ရတယ်နောက်ပြီးတော့မိဘကိုဆူတောင်းပွဲလုပ်သူတိုင်းဆိုဆူတောင်းပွဲလုပ်တဲ့ခါမှာလဲကျွန်တော်တို့နော်ဆူတောင်းပွဲလုပ်လို့မိဘနှလုံးသားထဲမှာဘလောက်ထိသွားထိရောက်တယ်ဆိုတော့ကျွန်တော်မမြင်နိုင်ဘူး။နောက်ဆူတောင်းပွဲလုပ်တဲ့သူရဲ့နှလုံးသားထဲမှာဘလောက်ထိသူချစ်တယ်လဲနော်။ဘလောက်ထိသဘောပေါက်ဆိုတော့လည်းမမြင်နိုင်တဲ့ခါမှာသူတို့နော်ကောင်းကြည့်တော့ရမှာပါ။ရမှာပဲအရှံပယ်ရမှာပါ။ဒါပေမဲ့တချို့သူတွေကြတော့နော်မိမိမျှော်လင့်တဲ့အထိမရလို့နော်စိတ်နဲ့ပြန်ချက်လို့တော့ဒါတော့မိမိမျှော်လင့်တာတအားများလို့မိတော့နော်တကယ်ချစ်တာနည်းတာလည်းဖြစ်နိုင်တယ်ဆိုတော့လူတွေကတို့မှလည်းတာသမီးတွေကမိဘဆရာတွေပြတအားမျှော်လင့်လွန်းရင်လည်းနော်မကျေနပ်ကြဘူးပေါ့ကျွန်တော်တွေ့တဲ့နော်ဆူတောင်းပွဲတွေမှာကျွန်တော်ဆူတောင်းပေးတဲ့သူတွေမှာများတော့အပြင်မိဘပေါ်မှာမကျေနပ်တဲ့လူအများကြီးတွေ့ခဲ့တယ်အဲ့ဒီမိဘပေါ်မကျေနပ်တဲ့လူအများကြီးတွေကတို့ကပါတို့မျှော်လင့်တဲ့ຢာတွေတအားများသွားတယ်တို့မျှော်လင့်ထားသောမိဘဆရာမျှော်လင့်ထားသောຢာတအားများသွားပြီးတော့တို့ရဲ့နော်နာခံခြင်းရတဲ့တအားနည်းသွားတယ်မျော်လင့်ထားတာများပြီးတော့နာခံခြင်းတအားနေတဲ့လူတွေကြတော့မျော်လင့်တဲ့တိုင်းတော့လုံးဝမလာလို့ဆိုမိဘကိုတို့ရပါလေအပြစ်မြင်တာပေါ့ဒီနှလုံးသားဟာဘလောက်ထိကြောက်စရာကောင်းတယ်လဲဆိုတော့ဖရာသခင်ထစ်ထင်လွဲနိုင်တယ်မိဘကိုအထင်ဆလွဲလာပြီဆိုရင်တဖြည်းဖြည်းနဲ့အကြီးကဲကိုထင်လွဲလာမယ်အကြီးကဲထင်လွဲပြီတဖြည်းဖြည်းနဲ့
พยาธิขินโหราอถิ่นล้วยละเมมิมิหม่อลิ้นท้าดอยาจีลงมิรอมิมิเยตบอปอกเตยาตาเนล้วยอะลีฉิงอะมะหญะเดตวยสิทธิ์ดะเปปยาหมู่ผิดไหนเดอิตรละลูမျိုးรีพยาธิขินยาตรุเก่เดคามาอียิปต์ปียาเนมิรอคานันปิโอปู่เดคามาลูอู้เยติ้ง30โอซาซีมะปาเบเนตรุเตปู่เดคามาဒီတဲ့လူမျိုးတွေကဘယ်လိုမျှော်တယ်လဲဆိုတော့လမ်းမှာရှိတဲ့ယန္တရီအားလုံးကိုရှင်းပြမယ်လို့မျှော်လင့်ထားတယ်။ဖယားသခင်ကလမ်းမှာရှိတဲ့ယန္တရီအားလုံးမရှင်းပြဘဲနဲ့ကြုံခိုင်းတယ်။ဘာလို့ဆိုတော့မကြုံနဲ့အောင်မြင်ခြင်းနဲ့ကြုံနဲ့အောင်မြင်ခြင်းအတွေ့အကြုံနဲ့ဖြတ်သန်းတဲ့အောင်မြင်ခြင်းနဲ့အတွေ့အကြုံမပါတော့အောင်မြင်ခြင်းနဲ့မှာအတွေ့အကြုံနဲ့ဖြတ်သန်းတဲ့အောင်မြင်ခြင်းတွေကအတိတ်ပဲတအားများတယ်။လူတွေကတအားနားလေတယ်။အနာဂတ်အတွက်ကောင်းတယ်။အတွေ့အကြုံမပါတော့အောင်မြင်ခြင်းတွေကြတော့သားသမီးတွေကလစ်လျူရှုတာများတယ်သတ္တသမီးရမိမပေးဆက်သည်များအလုံးလစ်လျူရှုလာရင်သတ္တသမီးတအားပျက်စီးတယ်ဒါပျက်စီးတယ်ဆိုတော့အစ်တရားလူမျိုးတွေကဘုရားခင်အကုန်လုံးလုတ်မှာပဲလို့သူတို့မျှော်လင့်ပြီးတော့ဘုရားခင်အကုန်လုံးလုတ်ခိုင်းရင်သူတို့ကတအားပေါ်ဆလွန်ရင်သူတို့မျှော်လင့်ထားတဲ့အရာတွေမရတိုင်းညင်ညူမယ်အပြစ်တင်မယ်အဆိုးမြင်မယ်ဆိုတော့အစ်တရားလူမျိုးရဲ့နော်အီဂျစ်ပြည်ထွက်တော်တဲ့လူတွေအလုံးရဲ့နှလုံးသားကိုပြန်ကြည့်တဲ့အခါမှာလူဦးရေယောက်ျားကြီးပဲ6သိန်းထွက်သွားတာတဲ့5,9998ယောက်စိတ်တပြက်ပြက်သွားတယ်။ဒါဆိုသူတို့မျှော်လင့်ထားတဲ့ဟာတအားများလုံးပြီးတော့သူတို့ရဲ့နာခံချက်တအားနေလုံးနေ။ဒါမဲ့ယောရှုနဲ့ခါလက်ကြတော့သူတို့မျှော်လင့်ထားတဲ့ဟာတအားနေပြီးတော့နာခံတာပုံများတော့သူတို့ကခါနန်ပြည်ဝင်ပြီးနောက်မှာနှစ်ပေါင်း30သူတို့အသက်ရှင်ခွင့်ရတယ်။ကျန်တဲ့လူတွေအားလုံးဝင်ခွင့်မရတဲ့အချိန်မှာသူတို့ကဝင်ပြီးနောက်နှစ်ပေါင်း30အသက်ရှင်ခွင့်ရတယ်။ကျွန်တော်လည်းအခုကျေးဇူးတော်ကြောင့်အမှန်အမှန်မဲတဲ့ဘဝပေါ့နော်တက္ကသိုလ်ကျောင်းသားဘဝမှာမြန်မာနိုင်ငံရဲ့အမိုက်ဆုံးဘဝမှာမိုက်ခဲ့တဲ့ဘဝမှာပေါ့နော်တက္ကသိုလ်ကျောင်းသားတော်များများတော့မိုက်တာပဲလေနော်သူတို့ကမိဘကိုလည်းစိတ်စိတ်မဝင်စားဘူးတချို့တက္ကသိုလ်ကျွန်တော်တကယ်ချင်းဆိုပါလေမိဘကိုတော့တတ်ရဲတယ်တဲ့နော်ကျွန်တော်တက္ကသိုလ်တက်တုန်းကဝါဒဖြန့်ပွဲတွေရှိတော့ကွန်မြူနစ်စနစ်ဆိုရင်မိဘကိုတတ်ရဲတယ်ပေါ့ဆိုတော့သူတို့ချင်းကျောင်းသားတချို့တွေဆိုမိဘကိုတော့တတ်ရဲတယ်ချင်းလူမျိုးတက်ပတ်သက်လာမိဘကတော့တတ်ရဲတယ်အဲ့လိုလူတွေရှိတယ်ပေါ့ကျွန်တော်တို့ကမိဘကိုတော့မတတ်ရဲတဲ့တင်လူမျိုးချစ်စေလူမျိုးရင်းစေနော်ဝါဒစိတ်အသွင်းခံရတာပေါ့တက္ကသိုလ်မှာဒီဘဝကိုဖြတ်တန်းလာပြီးတော့တက္ကသိုလ်ပြီးပြီးတော့စန္ဒတွေပြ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 ီးတော့မိဘဝတော်တက်ရဲတဲ့နော်ဝါဒဖြန့်ကျင်းမှုတွေအောက်မှာကျင့်ဝတ်လာရင်းနဲ့နော်နိုင်ငံရဲ့ချဲကိုထွက်ပြေးပြီးတော့နော်ဘန်ကောက်ရောက်မှာဖြတ်ကကျွန်တော်ကိုခေါ်ပြီးတော့ကိုရီးယားနဲ့တွေ့လာတဲ့ခါမှာဘဝကပြောင်းပြန်ခရီးပြန်ဆက်ခွင့်ရတာပေါ့ဒီနေ့မှာတော့ကျွန်တော်ခြေတက်ခဲ့တဲ့အရာတွေအားလုံးပြောင်းပြန်ဆံပြီးတော့ပြန်ခြေတက်ခွင့်ရပြန်ခြေတက်တဲ့ခါမှာနော်ဣသရေလလူမျိုးတွေခါနန်ပြည်ဝင်ပြီးတော့ခါနန်ပြည်မှာယောရှုနဲ့ခါလက်ကနှစ်ပေါင်း30အသက်ပြန်ရှင်ခွင့်ရတယ်ဆိုတာကျွန်တော်ခုအသက်30ပြန်ရှင်ခွင့်ရတယ်ခုနော်1992ကနေပြီးတော့နော်နောက်ပြန်ထည့်ပြီးတော့အခု2020နှစ်မှာ30ပြည်လာတယ်အခု2020နှစ်မှာ32နှစ်ပြန်ရှင်ခွင့်ရတယ်32နှစ်ပြန်ရှင်တော့ဒီနှစ်အတွင်းမှာဖယားသခင်မြေတာသဘောပေါက်လာအံ့ဩစရာကောင်းကောင်းသဘောပေါက်လာတာမန်လူတယောက်ကဘလို့နီးနဲ့မှမယုံနိုင်တဲ့ဟာတွေအများကြီးသဘောပေါက်လာသဘောပေါက်လာကျွန်တော်ရှိမှတည်မင်းရှိတော့မှလုံးဝနော်မကြောက်တဲ့အထိသဘောပေါက်လာတယ်သဘောပေါက်တဲ့နှောင်းကတအားကိုတူတက်လာနော်ဆိုတော့ယောရှုနဲ့ခါလက်ကနော်ခါနန်ပြည်မှာနှစ်ပေါင်း30တက်ပြန်ရှင်ခွင့်ရတယ်ဆိုတာနော်သူတို့အများကြီးသဘောပေါက်သွားမယ်လမ်းမှာကြုံတဲ့ယန္တူလောက်ကလည်းတင်းမှာပဲနော်အီဂျစ်နဲ့ခါနန်ပြည်ကျမှာသူတို့ကြုံတဲ့ယန္တူလောက်ဖျားရပြောတယ်အဲ့ဒီယန္တူတွေအားလုံးကတင်းမှာပဲတဲ့အဲ့ဒီယန္တူတွေထက်ပိုခက်တာကခါနန်ပြည်မှာပြန်နေပြီးတော့နလန်ပြန်ထူဖို့ကအိမရန်နော်စင်ခေါ်ပွဲကြီးပေါ့စင်ခေါ်ပွဲကြီးအခုနှစ်30ပြည်လာတဲ့ခါမှာအခုဆိုမနဲ့ထတာနဲ့နော်ဖျားခင်ကြွေးတယ်အံ့ဩစရာမနေ့ညာကုန်ပြီလို့ထင်တယ်ဒီမနေ့ထိုင်ပြန်ကြွေးတယ်အဲ့ဒါကြီးကြတော့တာမန်လူတယောက်တည်းမလွယ်ဘူးနော်မလွယ်တန်တရားမရှိတဲ့နေရာကိုသွားခွေဘဝမှာတန်တရားမရှိတဲ့နေရာလေးကိုနင်းခွင့်ရတာအိမနာမရှားပါတော့အတွေ့အကြုံလို့မြင်လာ
ကျွန်တော်နဲ့အကြောင်းတူတူတက်ခဲ့တဲ့တက်တူတူတက်ခဲ့ကြောင်းသားခေါင်းခေါင်များကြီးဟာတန်တရားပေါင်းများစွာနဲ့ပြည့်စုံနေတယ်မှာတို့ကဘုရားစံနေကြတယ်တို့တက်ကနောက်တနာကြီးဟာအသက်ရှင်ဖို့အတွက်တို့ကစင်ခေါ်ပွဲစင်ခေါ်ပွဲကျွန်တော်နဲ့အကြောင်းတက်တူတူတက်ခဲ့တဲ့လူတွေကျွန်တော်နဲ့ခေါင်းဆောင်ဖြစ်ခဲ့တဲ့လူတွေမြန်မာလူမျိုးတအားချစ်ခဲ့တဲ့လူတွေချင်းလူမျိုးတအားချစ်ခဲ့တဲ့လူတွ
တန်တရားဖြစ်တယ်လို့ထောင်တယ်တောင်းတယ်ရှိတယ်ဘုရားသခင်ကိုတို့ကတန်တရားပေါင်းများစွာနဲ့ဆက်ဆံတယ်အခုကျွန်တော်ကြာတော့နှစ်ပေါင်း30ကျော်လာတဲ့ခါမှာအခုနော်ညအိပ်ပြီးတော့မနေ့ဖြစ်မနေ့ထက်တဲ့ချိန်မှာအန်အောင်ဆောင်တန်တရားမရှိတဲ့နေရာလေးမှာနော်တပေပဲပတ်လည်ပဲကျက်ပါစေငါးပေပတ်လည်ပဲကျက်ပါစေတန်တရားမရှိတဲ့နေရာနင်းခွင့်ရအဲ့နင်းတဲ့နေရာလေးကနေပြီးတော့ဘယ်ညာရှေ့တော့မရှိပဲနဲ့မတက်ရခွင့်ရခြေလှမ်းလှမ်းတော့အလွယ်ဆုံးနေရာရှိတော့လဲမလှမ်းဘူးလှမ်းတန်တရားလုံးဝမရှိတဲ့နေရာမှာနော်ကျင်းကျင်းလေးဖြင့်လည်းကိစ္စမရှိဘူးအဲ့မှာမတက်ရခွင့်ရအဲ့လိုမတက်ရလာတဲ့ခါမှာကပ္ပာကြီးကတအားကျဉ်းလုံးတယ်တအားကျဉ်းလုံးတယ်ကြီးမားတဲ့ကောင်းဆောင်တွေအလုံးတအားသေးလုံးတယ်တအားသေးလုံးတယ်ရှင်ဒီမြန်မာနိုင်ငံမှာအမြဲတမ်းငါတော်တဲ့ဆွဲလူတွေအလုံးပယုတ်စိတ်အဆင့်လောက်ပဲတော့ရှိတယ်ဘာမှမဟုတ်တဲ့နေရာကိုတွားရစ်မှုနေတာကျွန်တော်လောကကြီးမှာเนาะပြိုင်ဆိုင်သောသူများရဲ့ရစ်မောသောအရာတွေအလုံးဟာယာယီသွားဖြစ်နေခိတ္တခဏကိုတို့တွားရစ်မှုနေတာတွားရစ်မှုအခုတန်တရားမရှိတဲ့နေရာကြတော့ကိုရောပြောတင်တို့တန်တရားလုံးဝမရှိတော့ဘူးဆိုရင်တောင်ကြီးတော်မှာပင်လေကိုရွှေ့ပါလို့အမိန့်ပေးပါတယ်ရွှေ့မှာပဲကျွန်တော်လူသားတွေကတော့နော်မြေကြီးဖြစ်တဲ့တောင်ကြီးကိုတို့ထင်တာပေါ့မြေကြီးဖြစ်တောင်ရိုးမတောင်ပင်လေရွှေ့ခိုင်းဖို့အဲ့လိုမျိုးထင်တာပေါ့ယုံမတောင်ပင်လေရွှေ့ရင်မြန်မာလူမျိုးတွေတအားနဲ့နာမှာပေါ့ပကူယုံမကိုပင်လေကိုရွှေ့ရင်ပကူတိုင်းလူတွေတအားနဲ့နာမှာပေါ့ရခိုင်ယုံမကိုပင်လေရွှေ့ရင်ရခိုင်လူမျိုးတွေတအားနဲ့နာမှာပေါ့ရှမ်းယုံမကိုပင်လေရွှေ့ရင်ရှမ်းလူမျိုးတအားနဲ့နာမှာပေါ့ဆိုတော့သူတို့မြေခိုးရဲ့တောင်ရွှေ့ခိုင်းတာမဟုတ်ဘူးသူတို့ဟန်တားနေတဲ့တောင်ရွှေ့ခိုင်းတာအခုရခိုင်လူမျိုးအလုံးနှလုံးသားတွေမှာတောင်ကြီးဟန်တားကြီးသူတို့ထာဝရကြော်ထွားလို့မရတဲ့ဟန်တာအသက်ပင်းတောင်မှဘလို့မှမရတဲ့ဟန်တာကြီးတွေကိုပင်လို့ရှိရမယ်ကိုတော့ပြောတယ်ပကိုးရုံးမတောင်ကြီးကြီးအခုကျွန်တော်ပကိုးတိုင်းမှာခုနှစ်ပေါင်း12နှစ်မြေကွက်ဝယ်လာတဲ့ခါမှာသူတို့တောင်ကြီးတွေတအားမြင့်လွန်းတယ်တအားမြင့်လွန်းတယ်တဆွေတစ်မျိုးလုံးကတလှမ်းတော့သူတို့မကြော်နိုင်ဘူးတလှမ်းတော့မကြော်နိုင်ဘူးအဲ့တလှမ်းကြော်တဲ့ချိန်မှာညီအကိုမှတော့အကုန်လုံးတက်ပြစ်မယ်ဆိုတဲ့သူတို့ကအလူလဲခံရတယ်လူလဲခံရှမ်းပြည်သွားတဲ့ခုနော်မူဆဲလာရှူတောင်ကြီးနော်ရှမ်းပြည်တခွင်သွားတယ်သူတို့တောင်ကြီးတွေတအားမြင့်တယ်အဲ့မြေကြီးပေါ်မှာစတောင်မဟုတ်ဘဲနှလုံးသားမှာသူတို့အမုံတရားတောင်ခွတ်မဆွတ်တဲ့တောင်အလူလဲခံတဲ့နောက်ဆုံးမှာမိမောက်တော်တတ်ပြစ်မယ်ဆိုတဲ့တောင်ကြီးတွေရှိကိုတော့ပြောပင်လေကိုပြစ်ချလို့ရတယ်တန်တရားမရှိနေမို့ဒီတန်တရားမရှိတဲ့နေရာကိုရောက်ဖို့ဟာနော်ကြိုးစားအားထုတ်ခြင်းဖြင့်ကြိုးစားခဲ့တယ်လုံးဝမရောက်ခဲ့ဘူးနာခံခြင်းဖြင့်အခုတွားတဲ့ခါမှာလွတ်လွတ်လေးနဲ့ရောက်ခွင့်ရတယ်ယုံကြည်ခြင်းနဲ့နာခံခြင်းရဲ့လှုပ်ချက်တွေကိုမြစ်တာဆိုတော့ဒီနေ့ကျွန်တော်တို့ဒီဘာဖြစ်လို့ဒီလိုနော်ရည်ရွယ်ချက်တွေမျှော်လင့်ချက်တွေကြီးမားလွန်းလှတော်လဲလွှဲနေတယ်လဲလို့နော်မေးခွန်းမေးလာတဲ့ခါမှာတခင်ခရစ်တော်လောကမှာလာခဲ့တော့ကမေးတဲ့လူတွေကလူမျိုး၄မျိုးရှိတာပေါ့၄မျိုးအဲ့လေးမျိုးကနံပါတ်1မျိုးတွေကဖာရီရှဲတွေတဲ့ဖာရီရှဲတွေနံပါတ်2မျိုးတွေကဆဒုကဲတွေနံပါတ်3မျိုးတွေကတော့အစ်စင်းလို့ခေါ်တဲ့အစ်စင်းတွေနံပါတ်4မျိုးကတော့ကျမ်းတဲ့ပုဂ္ဂိုလ်တွေကျမ်းတဲ့ပုဂ္ဂိုလ်တွေနဲ့ဖာရီရှဲတွေနဲ့ဆဒုကဲတွေနဲ့အစ်စင်းတွေအစ်စင်းတွေကခင်ဗျားတို့မိခွန်ပေါင်းထောင်တဲ့တောင်းတဲ့သူတို့မေးတယ်ဒါပေမဲ့ခုကျမ်းစာမှာရေးတာတအားနေလုံးနဲ့ဘာလို့ဆိုရေးတော့သူအရှင်မတဲ့ဆံမတက်တယ်ရေးတော့သူအရှင်မကိုဆံမတက်တယ်ရေးတော့သူရှင်ယောဟန်ဆံမတက်တယ်လူရှင်ယောဟန်ဆိုနှစ်ပေါင်း60အလူလဲခံပြီးတော့ရေးတာထောင်ထဲမှာနေပြီးတော့ရေးတာစာရေးတာဘလောက်ခက်တယ်လဲဆိုတာကိုနော်မသိတဲ့လူတွေကလော်လော်လော်လေးထင်မှာပေါ့ကျွန်တော်တို့လည်းအခုတကဘာလုံးသွားတဲ့နေရာတိုင်းကလူဆရာဥပ္ပါဦးစာရေးပြီလားတဲ့ဩရေးတော့ရေးနေတာပဲကျွန်တော်စပွဲကတော့စာရေးတာနဲ့ပြည့်နေတယ်ပိတ်သက်ချင်းနဲ့ပိတ်သက်20 30ရှိမယ်စာအုပ်နဲ့ထုတ်ပြီလားစာအုပ်တော့မထုတ်သေးဘူးထုတ်ပါလားတဲ့ကျွန်တော်ပြောတယ်
စာရေးပြီးစာအုပ်ထုတ်တာလွယ်လွယ်လေးထင်တဲ့လူတွေအားလုံးကမရေးဘူးလို့မရေးဘူးစာအုပ်မထုတ်ဘူးလို့စာအုပ်ရေးဘူးတဲ့လူစာအုပ်ထုတ်ဘူးတဲ့လူကြောင့်မြောက်များစွာတွေ့တယ်သူတို့ရေးတဲ့စာအုပ်ကိုထုတ်တဲ့ခါမှာသူတို့နောင်တရပြီးတော့တေခါနီးတယ်ဘာဖြစ်လဲသူတို့ပြန်ဖတ်တဲ့ခါမှာပြင်ဆင်ရည်များလို့နေစာရေးပြီးစာအုပ်ထုတ်တယ်လို့သူတို့ထုတ်ပြီးတော့နှစ်ပတ်မှသူတို့စာအုပ်ပြန်ဖတ်တော့ပြင်ဆင်ရည်များလို့လေပြန်ပြင်ဖို့ကသူတို့မှငွေအရမ်းမရှိတော့ဘူးတဲ့စာအုပ်ထုတ်ပြီးစာအုပ်ပြန်ဖတ်ပြီးပြန်ပြင်ချင်တဲ့အချိန်ကျတော့ငွေလည်းမရှိတော့ဘူးအင်အားလည်းမရှိအချိန်လည်းဖြစ်တော့ဒီလိုပဲစာအုပ်ကိုထားပလိုက်တယ်လွှင့်ပြဖို့ပဲကောင်းတယ်ဆိုလိုတာပါလို့ဆိုလူရီယာသူတို့စာအုပ်ရေးလာတဲ့ခါမှာအားနဲ့ချက်ပေါင်းများစွာနဲ့ရေးရတာကိုအားသာချက်ပေါင်းများစွာနဲ့ရေးတဲ့စာအုပ်မရှိဘူးဆိုတော့ဖတ်တဲ့လူကအားနဲ့ချက်ကိုကြည့်လိုက်ရင်တော့ကြောက်စရာကောင်းပြီစာအုပ်ဖတ်တဲ့လူကစာအုပ်တအုပ်ကိုအားနဲ့ချက်ကိုကြည့်လိုက်ရင်တော့အဲ့ဒီလိုအားနဲ့ချက်ပေါင်းများစွာမြင်ရမယ်အားသာချက်ကိုကြည့်တအားနေမယ်အဲ့ဒီနေပါလွန်တော့အားသာချက်ဟာတာမန်လူမဖတ်နိုင်ဘူးဖတ်နိုင်စာအုပ်တအုပ်ဖတ်ပြီးရတော့မှအဲ့စာအုပ်ထဲမှာရှိတဲ့အားအလုံးနေပါလုံးနဲ့အာတာချက်ကိုတာမန်လို့မဖတ်နိုင်ဘူးတာမန်လို့အားနဲ့ချက်ကိုပဲဖတ်နိုင်တာဆိုတော့ရှင်ယောဟန်ရေးတဲ့ယောဟန်ပေါ့ယောဟန်ဟာကိုတော်အသေးခံရှင်ပြန်ထမြောက်ပြီးတော့သူ့ကိုကိုယ်တိုင်တွေ့ခဲ့စကားပြောခဲ့တဲ့ယောဟန်ကရှင်ယောဟန်အပိုင်လေးကိုရေးဖို့အတွက်နှစ်ပေါင်း60ကြာတယ်နှစ်ပေါင်း60ကြာတယ်ရှင်မာသင်ကကိုတော်ကိုယ်တိုင်လိုက်ပြီးတော့ကိုတော်နဲ့အတူနေပြီးတော့သူ့လောက်ခဲ့တဲ့မြောက်လုံးပြန်ရေးတဲ့ခါမှာဒီတူတူလေးပဲရေးနိုင်တယ်အဲ့ဒါနှစ်ပေါင်း30ကြာတယ်နှစ်ပေါင်းအေဒီ30မှာကိုတော့ရှင်ပြန်ထမြောက်ပြီးတော့တော်အေဒီ60မှာပဲရေးနိုင်တယ်။ရှင်ရောဆိုရင်အေဒီ90မှာပဲရေးနိုင်တယ်။အဲ့လောက်ထိနော်တို့တွေနော်မိမိရဲ့နော်အားနဲ့ချက်တွေမပါဘဲနဲ့ကိုတော့ပြောတဲ့အတိုင်းရေးဖို့တအားခက်တယ်။မိမိအားနဲ့ချက်များမပါတော့ဝိညာဉ်တော်နာခံပြီးတော့ရေးတဲ့စာအုပ်ကတအားရှားတယ်။တအားရှားတယ်။ဆိုတော့ဒီမှာကိုတော့မိတဲ့မိခွန်းနဲ့မှာဖာရီရှဲရီယာမိတယ်တဲ့မိခွန်းပေါင်းများစွာသူတို့မိတယ်မိတယ်ကိုတို့ဖြေတဲ့ဟာကသူတို့ကြားမှုတွေဟာနဲ့မဖြေဘူးမကြားမှုတွေဟာနဲ့ပဲဖြေတယ်တဲ့အဲ့ဒါအောင်ရှာဖာရီရှဲကကိုတို့မိတဲ့ခံမှာလေဖာရီရှဲကကိုတို့ဒီလိုငါမင်းမယ်သူဖြေနိုင်မလားမသိဘူးမဖြေနိုင်သူဒုက္ခရောက်ပြီအဲ့လိုသူကထောင်ချောက်လုပ်ပြီးတော့မိတယ်တဲ့မင်းလည်းမရကိုတို့ပြန်ဖြေတော့လွယ်လွယ်လေးနဲ့ဖြေတော့သူတို့ကပြန်မမင်းရတော့အချိန်ပေါင်းများစွာဖာရီရှဲကကိုတို့ကိုမိတဲ့ခံမှာတဲ့စမ်းတက်လို့တော့မိခွန်းအပြစ်ရှာလို့တော်မိခွန်းထောင်ချလို့တော်မိခွန်းသူ့ကိုဖယ်ချလို့လည်းမိခွန်းနဲ့အမြဲတမ်းထိုက်ပြမိတဲ့ခါမှာကိုတော်ကတန်ရှင်းတော်ပြီတော့တကူနဲ့ဖြေတဲ့ခါမှာဘလို့နင်းနဲ့မှအပြစ်ရှာလို့မရဘူးနောက်တစ်ခါဆဒုကေရီဆဒုကေရီကလည်းမိခွန်းပေါင်းများစွာမိတယ်မိခွန်းပေါင်းများစွာမိတော့သူကပြန်ဖြေတော့သူတို့ရဲ့မျောလင်းတဲ့အတိုင်းမဖြေဘဲနဲ့မြစ်တာနဲ့ဖြေတဲ့ခါမှာသူတို့ဘလို့နင်းနဲ့မှနော်သူ့အဖြေသူတို့ကပြန်ပြီးတော့ခြေပတ်လို့မရဘူးနောက်တစ်ခါကျန်တဲ့ပုဂ္ဂိုလ်ကျန်တဲ့ပုဂ္ဂိုလ်တွေကကျန်ဟောင်းပေါင်းမြောက်များစွာကိုင်ပြီးတော့မေးတဲ့ခါမှာလေကိုတော်ကပြန်ဖြေတာမေတ္တာနဲ့ဖြေတဲ့ခါမှာသူတို့ရဲ့မျောလင်းတဲ့အတိုင်းမဖြေဘဲနဲ့ဖားမယ်ဒုက္ခရောက်မယ်ငါတို့သူ့ကိုထောင်ချက်မယ်လို့မေးတော်လဲဖားလည်းမမာဘူးဒုက္ခလည်းမရောက်ဘူးထောင်လည်းမချနိုင်ဘူးအဲ့လိုဖြစ်တယ်တဲ့ဆိုတော့အဲ့ဒီမှာရှင်မသင်အခန်းကြီး22ရှင်မသက်ခိုင်းရင်20နဲ့အငယ်1ကနေ46ကိုဖတ်လို့ရှင်နော်ရှင်မသက်ခိုင်းရင်20နဲ့အငယ်1က46ဖတ်လို့ရှင်အဲ့မှာဖာရီရှဲတွေကလည်းမေးတယ်ဆဒုကဲတွေကလည်းမေးတယ်ကျမ်းသက်ပုဂ္ဂိုလ်တွေကလည်းမေးတယ်အစင်းတွေကလည်းမေးတယ်မေးတဲ့ခါမှာအဲ့ဒီမေးတဲ့တည်းမှာကိုရောပြန်ဖြေတဲ့ခါမှာဆဒုကဲတွေကမေးတဲ့မေးခွန်းကြတော့ကိုရောဘယ်လိုဖြေတယ်လဲဆိုတော့တင်တို့တွေမေးတဲ့မေးခွန်းတိုင်းမှာတဲ့လွဲနေတယ်မေးခွန်းကလွဲနေတာပေါ့အဖြေကလွဲတာမဟုတ်မိခွန်းကလွဲနေတယ်ဒီနေ့ကျွန်တော်တို့အသက်တာမှာလေကျွန်တော်တို့ကမိခွန်းလွဲရင်အဖြေမလွဲရင်တော့မှမိခွန်းလွဲရင်အဲ့မိခွန်းလွဲရင်မိတဲ့သူကဘယ်တော့မှမတူတတ်ဘူးကျွန်တော်တို့မိခွန်းထောက်တာကမှမိခွန်းလွဲရင်အဲ့မိခွန်းလွဲတဲ့သူကဘယ်တော့မှမတူတတ်ဘူးဆိုပါတော့မြန်မာနိုင်ငံမှာလွဲတဲ့မိခွန်းဥမတောင်မှတီလဆောင်မယ်အဲ့လွဲနေတယ်ဥမတောင်မှတိလဆောင်မယ်ဆိုပါလေကျွန်တော်ချမ်းသာမှအဖေမျိုးလှုပ်ကြွေးမယ်အဲ့လိုမျိုးပေါ့ဥမတောင်မှတိလဆောင်မယ်တဲ့ကျွန်တော်ချမ်းသာမှအဖေမျိုးလှုပ်ကြွေးမယ်ကျွန်တော်ဆန္ဒရခလုံလောက်မှအဖေမျိုးမွေးကြွေးမယ်ကိုယ်ကအပူရှန်ရှိမှအဖေမျိုးလှုပ်ကြွေးမယ်ဆိုတော့လူတွေကမိခွန်းလွဲနေ
မနေ့ကကျွန်တော်မိဘနော်ခုဆူတောင်းပွဲလုပ်တဲ့အချိန်မှာဆူတောင်းပွဲလုပ်လို့ဖခင်ကပြောတယ်။ဘာပြောဆိုကျွန်တော်တို့ကတဲ့စားစရာမရှိတဲ့အချိန်မှာအမေကတအားဖြတ်သွားတာတဲ့။သူ့အမေကဆိုတော့သူညီကိုမောင်နှမတွေအများကြီးရှိတော်လဲတဲ့။အမေကညီကိုမောင်နှမပတ်စံရှိတဲ့အိမ်မှာမသွားချင်ဘူး။သူတို့အိမ်မှာပဲနေမယ်လို့ပြောတော့သူတို့စားစရာမရှိတဲ့ကြတဲ့အမေတည်တဲ့အထိပြုစုဆောင်လျှောက်ခဲ့တယ်။ကြည်စံကဲ။ပုံမှန်တောင်းမှတီလဆောင်မယ်ဆိုပြီးတော့စင်စားတဲ့လူတွေကသူတို့ပတ်စံရှိတယ်လေမိဘကိုမလုပ်ကျွေးလေလေဆိုတော့သူ့အကိုကြီးအားလုံးကပတ်စံရှိကြပြီးတော့အမေကိုမလုပ်ကျွေးဘူးတဲ့ပတ်စံမရှိတဲ့လူကပဲသူတို့ကလည်းအမေကိုအလူးလဲလုပ်ကျွေးတယ်တဲ့စားစရာသူတို့လက်စားအားလုံးကိုနော်အမေကိုလုပ်ကျွေးတယ်အမေဆုံးတဲ့အထိပေါ့ဆိုတော့ဥမတ်တောင်းမှတီလဆောင်မယ်ဆိုတာလွဲနေတယ်မိခွန်းကမြန်မာနိုင်ငံမှာရှိတဲ့လူတွေအားလုံးကလည်းဥမတ်တောင်းမှတီလဆောင်မယ်ဆိုတဲ့နော်ဘုချွန်းအောင်ဆန်းရဲ့အဋိဋ္ဌံပေါ့မြန်မာနိုင်ငံရဲ့ကောင်းဆောင်မဲ့အဋိဋ္ဌံမြမလွတ်လပ်ရေးရခဲတော့ကမြန်မာနိုင်ငံတနိုင်ငံလုံးအတွက်အဋိဋ္ဌံပြုလိုက်တဲ့အဋိဋ္ဌံကနော်ဥမမတောင့်သဖြင့်တီလမဆောင်နိုင်သောဒုက္ခဆိုပြီးတော့အဋိဋ္ဌံလုပ်ပြီးတော့မြန်မာနိုင်ငံသားအလုံးအလို့ဆုခိုင်းတာဥမတောင့်မှတီလဆောင်မဲ့ဆိုတော့နောက်ဆုံးမှာမြမရုပ်ရှင်ဇက္ကာအားလုံးပြန်ကြည့်တဲ့ခါမှာအဖေတစ်ခုသားတစ်ခုအဖေသားကိုနော်မိမမอยู่ပဲနဲ့နောက်ထပ်မိမမอยู่ပဲနဲ့တတလုံးလို့ကြွေးတာတားမိမလည်းရရောအဖေကိုပြစ်ပယ်လိုက်တာအဖေကတားအိမ်မှာနေလို့မရတော့ဘူးဇဥမတောင်းတဲ့ခါမှာတီလမဆောင်နိုင်တော့အမေတစ်ခုတားတစ်ခုစကားအမေရတဲ့တားကိုမုံခါရောင်းပြီးတော့မုံရောင်းပြီးတော့လှုပ်ကြွေးတာလှုပ်ကြွေးတားရက်တည်နေတော့ကြွေးတားရက်တည်လာပြီးအိမ်ချောင်ဖြစ်လာတဲ့ခါမှာအမေကိုပြစ်ပယ်လိုက်တယ်မြန်မာနိုင်ငံရဲ့ဥမတော်မှတီလဆောင်မဲ့ဆွေးစကလုံးလွဲနေတာပါလေသူတို့တားသမီးကိုအစွမ်းကုန်ဘဝညင်းပယ်ပြီးတော့ဖတ်ခင်လဲအိမ်ထောင်ပြန်မကြဘူးမိခင်လဲအိမ်ထောင်ပြန်မကြပဲနဲ့တားတယောက်သမီးတယောက်ကိုသူတို့ကပြုစုပြိုးထောင်ခဲ့ပြီးတော့တားသမီးကဥမတောင်းလာတဲ့ခါမှာတီလမဆောင်နိုင်တော့အဖေမျိုးမလုပ်ကြဘူးပြစ်ပယ်လိုက်ဘဝရေဆန်းတဲ့ရေဆန်းဘဝတဲ့နော်တားသမီးတွေဟာနော်မိဘကိုလှုပ်ကြွေးဆိုတာရေဆန်းပဲဆိုဒီနေဖာရိရှဲတွေနဲ့ကျမ်းတဲ့ပုဂ္ဂိုလ်တွေနဲ့ဆဒုကဲတွေနဲ့အစင်းတွေကခရစ်တော်မေးတဲ့မိခွန်းအလုံးကကိုရောပြောလွဲနေတယ်။တင်တော့မိခွန်းမေးတာလွဲနေတယ်။အဲ့တော့အမှန်မှာရှင်မသက်ခိုင်း22အငယ်29မှာအင်္ဂလိပ်လိုပြောမယ်နော်။ You are in error တင်တော့လွဲနေတယ်။ဘာကြောင့်လွဲနေတယ်လဲလို့မေးတဲ့ခါမှာတော့ You do not know the scripture တဲ့ကိုရောရဲ့ကျမ်းကိုနားမလည်ဘူးကိုရောရဲ့ကျမ်းပါလေဥမတောင်းမှတီလမဆောင်ခိုင်းဘူးနိုင်မန်တော်နဲ့ဖြောင့်မခြင်းကိုရှေ့ဥစွာရှာပါနောက်မှကျွန်တော်တို့ဥမတောင်းဖို့အားလုံးကပါလေလက်ဆောင်ဖြစ်နေပြီမယ်တဲ့အပူအဖြစ်နဲ့ဥမတောင်းတာဟာကျမ်းစာမှာတော့အပူအက်တစ်လို့ခေါ်တဲ့စိတ်ထားမှုမြတ်တာကပထမဦးဆုံးနှလုံးသားမှုမြတ်ခြင်းကနံပါတ်1ဥမတောင်းတာအပူမြန်မာနိုင်ငံကျတော့နှလုံးသားမှုမြတ်ခြင်းကနောက်ဥမတောင်းဖို့အရင်လွဲနေတယ်တင်တော့မေးတဲ့မေးခွန်းကလွဲနေဘာလို့ဆိုတော့တင်တော့ဟာနှုတ်ကပတ်တော်နားမလည်ဘူးနှုတ်ကပတ်ကပြောလဲနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှေ့ဥစ္စာရှာပါတဲ့နောက်မှအိမ်ဆဝတ်နေရေးအဝတ်အစားအနေအထိုင်နော်အားလုံးကတော့နောက်မှဖယားကလက်ဆောင်ဖြစ်နေပြီမေ။ဥမတောင်းတာဟာဖယားခင်အတွက်အရေးမကြီးဘူးနော်။နှလုံးသားမှာမေတ္တာအရင်ရဖို့အရေးကြီးတယ်။ကျွန်တော်တို့ကမေတ္တာအရင်မရှာဘဲနဲ့ဥမအရင်ရှာလိုက်တဲ့ခါမှာဆက်ဆံရေးအလုံးပြတ်တယ်။မေတ္တာနားလည်မှုအလုံးတိမ်သွားတယ်။မေတ္တာကိုနော်မိဘကိုကျေးဇူးပြန်ဆက်တာတော့မှမိဘအတွက်ကျေးဇူးပြန်ဆက်တော့မှအကျိုးအမြတ်တစ်ခုတည်းပဲစဉ်းစားနိုင်တယ်။နှလုံးသားရဲ့စစ်မှန်တော့ရအောင်တွားပြီးတော့တွတော့တွားမတွနိုင်တဲ့အထိနော်အလူလဲခံရတော့ဆိုဒီနေ့အဲ့ဒီမှာ928ဆိုတာတို့1500မြန်မာနိုင်ငံမှာတအားခက်စားတော်လေတဲ့အဆုံးမရှိသောမေတ္တာအဆုံးမရှိသောမေတ္တာဆိုတဲ့အနန္တမေတ္တာအကပိမေတ္တာနဲ့တွားဖို့ကိုကိုရောကျွန်တော်နော်နားမလည်ဘူးလို့ပြောတယ်နံပါတ်1ကတော့ကျမ်းစာလုံးဝနားမလည်ဘူးနံပါတ်2 You do not know the power of Godဖယားသခင်ရဲ့တကူလုံးဝနားမလည်ဘူးကျွန်တော်အခုဒီမနေ့တသက်ခံတယ်မနှက်ထတာနဲ့တန်တရားမရှိတဲ့နေရာမှာတပီပဲကျေပါစေ
တလက်မှာပဲကျေပါစေနော်တုံးပြီပဲကျေပါစေတန်တရားမရှိတဲ့နေရာလေးမှာမတည့်ရခွင့်ရလို့ပြောရတာအဲ့ဒါတန်တရားမရှိတဲ့နေရာဟဲ့လားဖယားသခင်တကူကိုနားလဲတာဖယားခင်တကူကလေဘလောက်ပဲနေရခြင်းမရှိနော်အဲ့နေရခြင်းနဲ့မြန်မာနိုင်ငံတစ်ခုလုံးကောင်းကြည့်ပြလို့ရဖယားသခင်တကူနားမလဲမြန်မာနိုင်ငံတစ်ခုလုံးပိုင်ရင်လည်းအကုန်လုံးတတ်ဖြတ်မှာပဲတောင်းတောင်းတွေးထွတ်မဲ့တန်ယူမဲ့လက်စားချင်မဲ့တတ်ဖြတ်မဲ့ကိုယ်တော်ကျမ်းစာတော်ပြောလဲတင်တော့နိုင်ငံငါကောင်းကြီးမပေးဘူးလေဘာလို့ဆိုတော့တွေးချောင်းစီလွန်အာကြီးတွေဒါဝိမင်းကြီးကိုဘုရားရှင်ကပြောလဲဒါဝိမင်းကြီးကိုတင်တော့နိုင်ငံဟာတွေးချောင်းစီတယ်ဘာလို့ငါကောင်းကြီးမပေးဘူးနိုင်ငံတစ်နိုင်ငံလူမျိုးတစ်မျိုးမှာတွေးချောင်းစီမှုများရင်ကောင်းကြီးမရောက်ကျွန်တော်တို့ချင်းလူမျိုးတွေဆိုရင်ကျွန်တော်ညီရဲတို့ကအဖိုးကပြောပြတယ်အဖိုးကနော်ကျွန်တော်ချင်းပြင်းနေမှာချင်းလူမျိုးတွေတွေးချောင်းစီးတာအဖိုးတို့ကိုယ်တိုင်တို့ဖြတ်တန်းခဲ့တယ်ဖြတ်တန်းခဲ့ကျွန်တော်တို့ချင်းလူမျိုးတွေဆိုရင်ဟိုးတော့ကလွန်ခဲ့နှစ်တရာကျော်တော့ကပေါ့အခုတော့တရာကျွန်တော်ကခရစ်ယာန်ဖြစ်တာနှစ်တရာပဲပြည့်သေးတာဟုတ်ဘူးကျွန်တော်ခရစ်ယာန်ဖြစ်တာနှစ်တရာပဲပြည့်သေးတယ်ခရစ်ယာန်မဖြစ်ခင်တော့ကကျွန်တော်ချင်းလူမျိုးတွေခရစ်ယာန်မဖြစ်ခင်တော့ကကျွန်တော်ကချင်းလူမျိုးတွေကတယောနဲ့တယောတတ်တယ်လူမျိုးတစ်မျိုးတစ်မျိုးမဟုတ်ဘူးတယောနဲ့တယောတတ်တာတယောနဲ့တယောတတ်တယ်လူမျိုးတစ်မျိုးနဲ့တစ်မျိုးတတ်တယ်မြို့နယ်အဆင့်သားမပြောတဲ့တအားကျဲသွားပြီအခုဟာခါမြို့နယ်မှာတော့မှလူမျိုးတအားများသွားပြီဖလန်းမြို့နယ်မှာလူဦးရေ10မျိုးရှိတယ်ဟာခါမြို့နယ်မှာလူဦးရေ10မျိုးလောက်ရှိတယ်မတူပြီမှာတော့မှလူဦးရေ6မျိုး9မျိုးရှိတယ်အဲ့ဒီ6မျိုး9မျိုးတည်းကရှိတယ်ယူဟာတယောနဲ့တယောတော့တတ်တယ်တတ်တယ်ခမဘယ်လိုလုပ်လဲလယ်ပင်ဖြတ်ပြီးတော့တတ်တယ်ဒါပဲဖြစ်တယ်သူတို့လည်းပင်ဖြတ်ပြီးတတ်တာကိုလည်းပင်ချက်ပြီးမှဦးကောင်းမသူတို့ကရွာထိတ်မှရွာထိတ်မှသူတို့ကထားပြီးတော့အောင်ပွဲခံတာဆိုတော့အဲ့ဒါကိုအင်္ဂလိပ်တွေလာတွေ့တော့မပြောလဲချင်းလူမျိုးတွေဟာတဲ့ head hunting people တဲ့ head hunting people ဆိုပါလေကောင်းဖြတ်တတ်တဲ့ကောင်းဖြတ်တတ်တဲ့လူမျိုးတွေဆိုတော့ချင်းလူမျိုးတွေဟာမပြန့်ပွားတဲ့လူဦးရေပြန့်ပွားအနည်းဆုံးမှပါသွားတယ်ကျွန်တော်ချင်းလူမျိုးအားလုံးပေါင်းမှချင်းပြည်ကခုတတမ်းမပြည်သေးဘူးမကွေးတိုင်းမှာတော့အများကြီးရှိတယ်မကွေးနဲ့ကတော့ထွက်ပြေးတဲ့လူတွေဆိုတော့တို့ကတော့လွတ်သွားတော့ပေါ့ချင်းပြည်နဲ့တက်တဲ့နေရာတွေမှာထွက်ပြေးပြီးတော့မကွေးတိုင်းရောက်တဲ့လူတွေကတော့လွတ်သွားတော့ပေါ့ချင်းပြည်နဲ့မထွက်ပြေးပြီးတော့ချင်းပြည်မှာပဲအလူးလဲနေတဲ့လူကတော့တက်ကြဖြစ်တဲ့တရွာလုံးကတော့တက်တာကျွန်တော်တို့ရွာစင်တရွာလုံးတက်ခံတာအဲ့တော့အဲ့လိုတို့တက်ဖြတ်ပြီးတော့ကောင်းဖြတ်ပြီးတော့တို့ကပွဲလုပ်တဲ့အတွက်ချင်းပြည်နယ်မှာသူတို့နေလာခဲ့နှစ်ပေါင်းဘယ်လောက်ရှိမှသူတို့မသိတော့ဘူးဆိုင်ရေးဆရာမရှိဘူးစာတက်ပညာတက်မရှိဘူးကျန်းကန်တက်တဲ့လူမရှိဘူးကျန်းရေးတဲ့လူမရှိဘူးချင်းကျန်းစာမရှိဘူးအခုကျွန်တော်ဖတ်တဲ့ဒီနေ့ဟေပြေးကျန်းစာဆိုတော့နှစ်ပေါင်း4000ရှိပြီဟေပြေးကျန်းနှစ်ပေါင်း4000ရှိတဲ့အချိန်မှာချင်းကျန်းကအခု250မရှိသေးဘူးတက်ဖြတ်ချင်းရဲ့ကျိုးကျေးဇူးပေါ့ကျိုးကျေးဇူးအခုတခင်ခရစ်တော်ကားထဲမှာတည်ခံပြီးတော့ကားထဲရနေပြီးတော့အသက်ပြန်ရှင်ပြီးတော့တက်တဲ့လူတွေကခုနအာဒမ်မျိုးတွေကတတ်ပြီးတော့စာချုပ်ဟောင်းတွေကတတ်ပြီးတော့စာချုပ်အစ်ပြန်အသက်ရှင်လာပြီးတော့တခင်ပြည့်စာချုပ်အစ်ကိုဖယားခင်နိုင်တော့ပြန်တည်ထောင်လာတဲ့ခါမှာပြောဆိုတော့တင်တော့ကိုတဲ့လိုက်လာတဲ့လူရန်သူကလိုက်လာရင်လည်းလက်စားလုံးဝမချင်နဲ့ပြန်မတွန့်ပြန်ပြေးပါလို့သူကမိတ်ပေးခဲ့တယ်ပြန်ပြောမယ်နော်တခင်ခရစ်တော်အသက်ပြန်ရှင်ပြီးတော့တမန်တော်ဆက်နှပါ့ကိုမှာခဲ့တဲ့ထဲမှာသူ့နောက်ဆုံးစကားထဲမှာတင်တော့ကိုတဲ့ဖယားသခင်ယုံကြည်လုံးတဲ့ဆိုလို့ပြတ်တက်လိုက်မယ်ရှင်ရဟန်းခိုင်းဆက်ချက်မှာဖယားသခင်ကိုယုံကြည်လုံးတဲ့ဆိုလို့လူတွေတက်လိုက်မယ်တဲ့အဲ့လိုတက်လာရင်တဲ့လက်စားမချင်နဲ့ပြန်မတွန့်ပြန်နဲ့ပြန်မတက်နဲ့ပြေးတာပြေးပါတဲ့ပြေးခိုင်းတာတင်တော့ပြီးတဲ့နေရာတိုင်းမှာဖယားခင်ဘုန်းတော်ထင်ရှားမယ်အခုကျွန်တော်တို့ကြုံတဲ့ကျွန်တော်ကိုယ်တိုင်ခုနှစ်ပေါင်း30ကျုံလာတယ်နှစ်ပေါင်း30ကျုံလာတယ်ကျွန်တော်ပြေးလာတာပေါ့အခုပြေးကြကျွန်တော်အခုပြေးတာနှစ်ပေါင်း30ရှိတယ်ရောက်တဲ့နေရာတိုင်းဘုန်းတော်ထင်ရှားတယ်ပြေးတဲ့လူတယောက်ကတကပါလုံးဘုန်းတော်ထင်ရှားခိုင်းတယ်ဆိုတော့10ယောက်ပြေး10ယောက်ဘုန်းတော်ထင်ရှားမှာပေါ့အယောက်တရာပြေးအယောက်တရာဘုန်းတော်ထင်ရှားမှာပေါ့တထောင်ပြေးတထောင်ဘုန်းတော်ထင်ရှားမှာပေါ့အခုနှစ်ပေါင်း30ကျွန်တော်ပြေးတဲ့ခါမှာအခုသူတို့ပြောလေတကပါလုံးမှာဆရာဥပဝချေချမယ့်နေရာရှိတယ်လေကျွန်တော်ပြောလေတကပါလုံးမှာမဟုတ်ဘူးအိမ်တိုင်းအိမ်တိုင်းမှာချေချလို့ရတယ်ရန်သူ့အိမ်မှာလည်းချေချလို့ရတယ်က
ကျွန်တော်တတ်မဲ့လူအိမ်မှာလည်းခြေချလို့ရတယ်အဲ့ဒါဖရာသခင်တန်တရားလုံးဝမရှိတဲ့ကျင်းချင်းလေးမှမတက်ရခွင့်ရလို့ကိုရောပြောရှင်ဗျာလေးကြံခိုင်း22ညတုံးပါပေါ့ဒီနေရာလေးဟာတဲ့လက်စားခြေချင်းလုံးဝမရှိတော့တဲ့နေရာဖြစ်ပြီးတော့တဲ့ကျင်းချင်းလုံးဝမရှိတဲ့နေရာဖြစ်တယ်ဆိုဒီနေ့နော်အကပေမြတ်တာကိုတင်တော့နားလေဖို့ဖရာသခင်ရဲ့တကူကိုနားမလဲဘူးကျမ်းစာနားမလည်ဘူးဒီနေ့တော့တခြင်းဆိုတဲ့ခါမှာတာသမီနဲ့တခြင်းဥဆောင်တဲ့ခါမှာလေကျွန်တော်မြန်မာနိုင်ငံမှာတခြင်းတွေတအားကောင်းလာတယ်နော်တအားကောင်းလာတယ်အခုကျွန်တော်အခဲခတ်မိတာလေလွန်ခဲ့တဲ့နှစ်ပေါင်း10နှစ်လောက်အတွင်းမှာရန်ကုန်မှာတခြင်းတွေတအားကောင်းလာတယ်တအားကောင်းလာတယ်ကျွန်တော်တို့ပြောင်းလဲခါစားတော့မြန်မာနိုင်ငံမှာတခြင်းလုံးဝမကောင်းကျွန်တော်မြန်မာနိုင်ငံဆိုတဲ့တခြင်းတွေအားလုံးဟာနိုင်ငံတော်သဘောပေါက်တဲ့တခြင်းတအားနည်းတယ်အခုလုံခဲ့တဲ့ဆန်နှစ်လောက်တည်းမှာတအားကောင်းလာအခုဆိုရင်ကျွန်တော်တို့ခုနဆိုတာအမြဲတမ်းကောင်းမြတ်လွန်းတဲ့ဘုရားအမြဲတမ်းကောင်းမြတ်လွန်းအမြဲတမ်းကောင်းမြတ်လွန်းတဲ့ဘုရားကျွန်တော်တို့အမြဲတမ်းကောင်းမြတ်လွန်းတဲ့ဘုရားလို့ပြောတာဟာဘုရားကျောင်းထဲမှာပြောတာလောက်နဲ့လုံလောက်ရင်တော့တပတ်တစ်ခါပဲပြောမှာပေါ့ဘုရားကျောင်းထဲမှာနှစ်နာရီတွင်းမှာအမြဲတမ်းကောင်းမြတ်လွန်းတဲ့ဘုရားဆိုတာတပတ်တစ်ခါပြောခွင့်ရတယ်ဒါမဲ့တန်တရားမရှိတဲ့နေရာကိုရောက်သွားရင်စက္ကန့်တိုင်းပြောခွင့်ရတယ်မိနစ်တိုင်းပြောခွင့်ရနာရီတိုင်းပြောခွင့်ရကျွန်တော်အခုသွားတဲ့နေရာတိုင်းဟာလေနော်မြန်မာနိုင်ငံကမြန်မာဆိုရင်ပြတ်ပတ်ဆက်မရှိတဲ့နေရာတဲ့မြန်မာနိုင်ငံအမြင်မှာပတ်ဆက်မရှိတဲ့နေရာတဲ့ဝါဝိရှိရဲ့ဒေါ်ဝိရှိအမျိုးသားဥတန်းထွတ်ကျွန်တော်ပြောတယ်ဆရာဥပ္ပဥပဲသွားတယ်လေလို့မြေတော့ကျွန်တော်ဆရာဥတန်းထွတ်ပြောပဲကျွန်တော်ဒီကိုသွားတယ်ဒီကိုသွားတယ်ဆိုတော့ဘာသွားလို့တာလဲလို့ကျွန်တော်မြေတော့ဒီလိုလို့ဆိုတော့အားလိုက်တဲ့လူပဲတဲ့ဥတန်းထွတ်ကျွန်တော်ရန်ကုန်မှာကျွန်တော်စီးပွားရေးလုပ်ရင်တစ်နှစ်တစ်သိန်းရတယ်ဆိုတော့ဆရာဥပ္ပတပြားမှမများပဲသွားနေတာနော်တတော်မအားလုံးမှုလားတဲ့အဲ့ဒါအမြင်ပြောင်းပြီးတော့ကျွန်တော်တို့လို့စီးပွားရေးလုပ်ပါလားတဲ့သူရုပ်ရှင်ရုံးနေပါဒီမှာကျွန်တော်တို့တော့တာဝန်ယူပေးပါလားတဲ့သူမှရုပ်ရှင်ကို၄ယုံအောင်ရှိရတယ်အဲ့ဒါဆယ်ဘောက်ဒီလိုအခုဆယ်ဘောက်လောက်တဲ့တိုင်းရုပ်ရှင်အောင်ခိုင်းတားအောင်မြင်ပါတဲ့ကျွန်တော်လောက်တဲ့တိုင်းရုပ်ရှင်မှာလောက်ရင်တားအောင်မြင်တယ်ကျွန်တော်ပြောလောက်ရှင်ဘောက်တက္ကပါလုံးကအောင်မြင်မှာလို့ပြောတော့တက္ကပါလုံးကကြီးမလွန်အားကြီးတယ်တဲ့တော့ကျွန်တော်သွားတဲ့နေရာတိုင်းဟာမြန်မာနိုင်ငံအမြင်မှာဆိုရင်ပတ်ဆက်မရှိတဲ့နေရာမှာမြင်နေသွားတယ်အခုလည်းမာရရောပတ်ဆက်မရှိတဲ့မှာသွားနေတယ်မနဲ့မိုးလင်းညနေမိုးချိုးပတ်ဆက်မရှိဘူးဒါပေမဲ့အမြဲတမ်းကောင်းမြတ်လို့နဲ့ဘုရားသူရဲ့နော်စကလုံးလေးရဲ့အထဲမှာတပီအကျယ်လေးမှာရက်တဲ့ခါမှာလေပတ်ဆက်မရှိခြင်းရဲ့အတန်တစ်ခါမှမခံစားဘူးပတ်ဆက်မရှိခြင်းတဟန်တွေတစ်ခါမှမခံစားဘူးကျွန်တော်ရဲ့မတက်ရတဲ့ခြေလှမ်းမတက်တဲ့ queen လေးမှာပတ်ဆက်မရှိခြင်းဆိုတာလုံးဝမရှိဘူးတစ်ခါမှလည်းပတ်ဆက်မရှိဘူးလို့မပြောဘူးပြောဘူးမြန်မာနိုင်ငံအမြင်မှာပတ်စံနဲ့အသက်ရှင်လို့ရမယ်ဆိုအမြင်ရှိတဲ့နေရာမှာမတည့်ရခွင့်ရတော့လဲပတ်စံမရှိခြင်းအတန်တခါမှမခံစားဘူးနောက်ပြီးတော့မနေ့ကရတဲ့ပတ်စံကိုဒီနေ့အထိမထောင်သုံးမလို့ရင်တော့သုံးပြလိုက်တာပဲနှစ်ဖြန်ပါစားမလဲအော်နှစ်ဖြန်ပါစားမလဲဆိုတာကျွန်တော်အလုပ်မှမဟုတ်တာအဖေအလုပ်ပဲကျွန်တော်အဖေကနှစ်ဖြန်တွေထားပေးမှာပဲဒီနေ့မနေ့လူတွေလာတယ်ပေးလိုက်တယ်ညနေပိုင်းမှာလုပ်နေအဲ့တော့ကျွန်တော်လုံးမဟုတ်ဘူးတန်တရားမရှိတဲ့နေရာမှာမတက်ရခွင့်ရလူတွေထင်တာတော့เนาะဆရာဥပ္ပဝသွားတဲ့နေရာဒီမှာပတ်စံအများကြီးရှိမယ်လို့ထင်တဲ့လူအများကြီးရှိတယ်တကယ်တော့ကျွန်တော်နောက်လိုက်တဲ့လူတွေကပတ်စံမရှိတာသွားမှန်းတလို့သိတော့ပြန်တော့ဆုတ်ကြတယ်အခုကျွန်တော်နှစ်ပေါင်း30ခရီးစဉ်မှာလေကျွန်တော်နောက်လိုက်တဲ့လူတအားများပြီးတော့နောက်ဆုတ်တဲ့လူတအားများတယ်ဘာလို့လဲသူတို့မမီးခင်တုန်းကဆရာဥပ္ပဝကပတ်စံရှိတယ်မှာတွားနေတယ်သူတို့ထင်ပြီးတော့လိုက်လာတာအာဗြဟံနောက်လိုက်ခဲ့တဲ့လောတလူပေါ့ဒါကျွန်တော်ရောက်တဲ့နေရာဒီမှာပတ်စံမရှိမှသူတို့တီးတော့နောက်ဆုတ်ကြတယ်နောက်ဆုတ်ကြတယ်လိုက်တော့သူများတော်လဲနောက်ဆက်တယ်လည်းများတယ်ဘာကြောင့်လဲလို့မေးတော့ခက်ခဲလုံးနေကျွန်တော်ပြန်ပြီဘာခက်ခဲတာတော့ကျွန်တော်ခက်ခဲတာမသိပါလားဆိုတော့ပတ်စံမရှိဘူးတဲ့မြန်မာနိုင်ငံရဲ့မြန်မာပတ်စံမရှိရင်ခက်ခဲတယ်ဆိုတော့အမြင်ရှိတဲ့လူတွေအတွက်ကတန်တရားမရှိတဲ့နေရာကိုတစ်ဆက်ကလည်းနင်းဖို့မလွယ်ဘူးတန်တရားမရှိတဲ့နေရာမှာတစ်ဆက်ကနင်းမိဖို့မလွယ်ဘူးတစ်ဆက်ကနင်းမိရင်တော့မှတန်းနဲ့တန်တယ်တန်နဲ့တန်တယ်
ဆိုတော့ဒီနေ့တော့စားမယ်တောက်ရမယ်အချိန်ဆိုတော့เนาะကျွန်တော်လည်းညီကုန်းချုပ်မယ်တန်တရားမရှိတဲ့ဘဝနေပြီးတော့စိတ်နှလုံးအကျွတ်မဲ့เนาะယုံကြည်တဲ့ဘဝကိုကျွန်တော်ကခြေတက်နေကြတယ်ကျွန်တော်တို့တွေကတန်တရားမရှိတဲ့เนาะတန်တရားမရှိတဲ့ဘဝကိုရောက်ဖို့အတွက်တန်တရားရှိတဲ့ဘဝနေပြီးတော့တန်တရားမရှိတဲ့နေရာတန်တရားများလွန်သောနေရာမှာတန်တရားမရှိတဲ့နေရာစိတ်နှလုံးအကျွတ်မဲ့ဘဝတို့ရွှေ့ပြောင်းနေကြတယ်ဆန္ဒရှိသူများရွှေ့ပြောင်းကြည့်ကြပါရွှေ့ပြောင်းကြည့်ကြပါအပေါ်ယာနားလေတဲ့ဘဝနေပြီးတော့နက်နက်နဲနဲနားလေတဲ့ဘဝကိုခြေတက်နေကြတယ်ရွှေ့ပြောင်းကြည့်ကြပါရွှေ့ပြောင်းကြည့်ကြပါမနာခံရတဲ့ဘဝနေပြီးတော့နာခံရတဲ့ဘဝကိုရွှေ့ပြောင်းနေကြတယ်ရွှေ့ပြောင်းကြည့်ကြပါရွှေ့ပြောင်းကြည့်ကြပါကိုရောပြောတင်တို့လွဲနေတယ်စစင်းစားကြလွဲနေတယ်လွဲနေတဲ့အတွက်တန်တရားမရှိတဲ့နေရာကိုမရောက်နိုင်ဘူးကျွန်တော်ကိုတော့မင်းနဲ့မင်းခွန်ကကိုတော့ကျွန်တော်ရဲ့စန္ဒကိုဖြစ်မလားလို့တွားတာဟုတ်ကျွန်တော်ဘဝကကျွန်တော်မင်းခွန်ကိုတော့ကဘုရားသခင်ကကျွန်တော်ဘဝကိုဖြစ်ကျွန်တော်ရဲ့စန္ဒကိုဖြစ်ဆွမယ်လို့တွားရင်လွဲနေပြီကျွန်တော်ကဘုရားသခင်လို့တော့နာခံမှာဘုရားသခင်လို့တော့နာခံဖို့တွားရင်တန်တရားမရှိတဲ့ဘဝကိုနင်းခွင့်ရမယ်ခဏလေးနင်းနာတော့တံပိုးတအားကြီးရင်အချိန်ချင်းနင်းခွင့်ရတဲ့အချိန်ရောက်လာလိမ့်မယ်အချိန်ချင်းနင်းလာတော့တံပိုးကြီးလာရင်အဆက်မပြတ်နင်းခွင့်ရတဲ့အချိန်တွေရှိလာမယ်မြန်မာနိုင်ငံနဲ့ခုနိုင်ငံချထွက်တဲ့ကျွန်တော်မိတ်ဆွေတွေကျွန်တော်ခွန့်လွတ်ပေါ့နော်ညဘီကျွတ်နေဆိုတော့နော်ကျွန်တော်မိတ်ဆွေတွေကျွန်တော်ဆက်ဆဲနေတာမဟုတ်ဘူးမြန်မာနိုင်ငံနိုင်ငံချထွက်တဲ့လူတွေအားလုံးရဲ့80%ခန့်တုန်းကမြန်မာနိုင်ငံတက်ပတ်ဆံရှာမယ်ဆိုတဲ့လူတွေဖြစ်ပြန်ပြောမယ်เนาะမြန်မာနိုင်ငံမနိုင်ငံချောက်ထွက်သွားတော့เนาะကျွန်တော်မိတ်ဆွေတငယ်ချင်းတွေအားလုံးလက်ပါတယ်ကျွန်တော်တို့အားလုံးဟာမြန်မာနိုင်ငံဆက်ထွက်တဲ့ချင်းအားဆက်ပြီးကျွန်တော်ရဲ့မိခွန်းနဲ့ရည်ရချက်အားလုံးဟာဖျားသခင်လူတော်နာခံမယ်ဆိုတဲ့ရည်ချက်လုံးဝမပါဘူးမြန်မာနိုင်ငံတက်ပတ်ဆံရှာမယ်ဆိုတဲ့ရည်ချက်စီတင်းအောင်ဆရာကြီးတောင်မှအလှခံထွက်လာလှခံထွက်တို့အလှခံတာများလေလေမြန်မာနိုင်ငံပျက်စီးလေလေမြန်မာနိုင်ငံသားများနိုင်ငံချက်ပတ်ဆံရှာတာများလေလေမြန်မာနိုင်ငံပျက်စီးလေလေငွေများရင်နဲ့မာနတက်လာတယ်လုံနိုင်ကြိုင်နိုင်လေလေမာနတက်လေလေမာနတက်လာလေလေတန်တရားမရှိတဲ့နေရာကိုနင်းဖို့ရန်ဝါဝေးกว่าလေလေဝေးกว่าလေမြန်မာနိုင်ငံမနိုင်ငံချထွက်တယ်ထွက်ရင်ပတ်ဆံရမယ်ဆိုတဲ့အတွေးခေါ်ဟာဥမတော့မှသီလဆောက်မယ်ဆိုတဲ့အတွေးခေါ်ရဲ့အပြီးပွင့်အာဒမ်ရဲ့နော်လွဲနေသောယူပါယုံငါပိုက်ပြီးမှမိဘလှုပ်ချွေးမယ်ဆိုတဲ့လူတွေအားလုံးဟာလွဲနေသောရည်ရွယ်ချက်ငါကောင်းဆန်းမှဖျားကြောင်းတော့မယ်ဆိုတဲ့လူတွေအားလုံးဟာလွဲနေသောရည်ရွယ်ချက်အဲ့ဒါကြောင့်ဒီတစ်ခေါက်မလေးရှားသွားတဲ့ခါမှာမလေးရှားသွားတဲ့လူတွေအားလုံးဟာပတ်ဆံမရတော့လို့ဖျားသခင်စီပြေးလာတာကျွန်တော်ဒီကောင်မလေးရှားသွားတဲ့ခါမှာမလေးရှားသွားတဲ့လူတွေအားလုံးဒီကသွားတော့ပတ်ဆံရမယ်ဆိုတဲ့စိတ်နဲ့သွားပြီးဟိုလည်းရောက်အောင်ပတ်ဆံလုံးဝမရောက်တော့တဲ့ခါမှာဖခင်ခင်စီပြေးလာတယ်ပြေးလာတာတော့ဟုတ်ပါတယ်ဒါပေမဲ့ပါဆူတောင်းပေးရမလဲလို့မေးတဲ့ခါမှာပတ်ဆံရဖို့ပြန်တောင်းခိုင်းတယ်မိမိတို့လွဲမှားထားသောမိခွန်းနဲ့လွဲမှားထားသောအတွေးခေါ်ယူဆတဲ့လွဲမှားထားသောဖခင်ချင်းကနေအားလုံးနဲ့အခုဆုပြန်တောင်းခိုင်းတော့ကျွန်တော်ကဆုတောင်းမှပြန်မန်းတလို့ဘာမှထိရောက်မှာမဟုတ်ဘူးကျွန်တော်ဟာလွဲမှားသောမိခွန်းများကိုဖြစ်စုပြီးဖို့ဘုရားကဆီလွတ်တာမဟုတ်ဘူးဘုရားသခင်နာခံတော်သူများကိုပြိုးထောင်ဖို့ဆီလွတ်တာဆိုတော့ခုနကကျွန်တော်ချက်မြင်ပြောတယ်တန်တရားမရှိတဲ့နေရာနေပြီးတော့တန်တရားရှိတဲ့နေရာတန်တရားများလွန်သောနေရာမှာစိတ်နှလုံးအကျွတ်မဲ့ချင်းကပ်တော့နေရာတို့ရွှေ့ချင်ရင်တဲ့အစာရှောင်ဆူတောင်းချင်းကပန့်ပူလွန်အားကြီးတယ်တဲ့မှန်တယ်ကျွန်တော်လက်ခံတယ်ကျွန်တော်ထောက်ခံတယ်မလေးရှားမှာဒီခေါက်တို့တွားတာတလပဲတွားနေတော့လဲအစာရှောင်လည်းရောက်တရာကျော်ရှိတယ်တရာကျော်ရှိတယ်ကျွန်တော်ဖုန်းဟာအစာရှောင်တဲ့လူခေါ်တဲ့လူဦးစားပေးတယ်အဲ့ဒါကြောင့်အစာမရှောင်တဲ့လူခေါ်ရင်ကျွန်တော်မအားသေးဘူးလို့အများကြီးပြောတယ်အားမမအားတာအစာရှောင်တဲ့လူခေါ်ရင်မအားဘူးလို့လုံးဝမပြောဘူးအော်လေအစာရှောင်တဲ့လူတေမာကိုအနှမျောဆုံးအစာရှောင်တဲ့လူလွဲမှားပြီးတေမိမှာကအနှမျောဆုံးထို့ကြောင့်အစာရှောင်တဲ့လူခေါ်ရင်တော့မအားဘူးလို့ဘာမှမပြောဘူးသူမေးတဲ့မေးခွန်းရှိတယ်လို့တခါမှမပြောဘူး
ူမိတဲ့မိခွန်းကြီးဘလောက်ရှိရှိလက်ခံပြီးတယ်အစာဆောင်တဲ့လူကလွဲမှားသောချင်းကပ်မှုကနေပြီးတော့တန်တရားမရှိသောချင်းကပ်မှုကိုရွှေ့ပြောင်းနိုင်အောင်ပံ့ပိုးတယ်အဲ့ဒါကြောင့်အစာမဆောင်သောသူမိခွန်းတအားမိတဲ့လူကျန်တဲ့ပုဂ္ဂိုလ်လူမျိုးမိခွန်းမိတဲ့လူတွေခေါ်လာရင်တော့မအားဘူးလို့မြင်နေပြောတယ်တလို့ကိုအချင်းပြီးပြီးတော့အစာဆောင်တဲ့လူတယောက်သွားတည်မအောင်နှမျောဆုံးနှမျောဆုံးတန်တရားများလွန်သောနေရာမှာတန်တရားကင်းမဲ့သောနေရာတို့ရှေ့ပြောင်းတဲ့နေရာမှာတဲ့အစာဆောင်ဆူတောင်းခြင်းတအားပန့်ပိုးတယ်ညီကုန်းချုပ်ပါမယ်အမြဲတမ်းကောင်းမြတ်လွန်းတဲ့ဖရာလို့တထင်းဆိုတာဟာဖရာကြောင့်လည်းမဆိုတော့အယတာရှိတယ်လို့ကြုံတွေ့တဲ့နေရာတိုင်းမှာဆုခွင့်ရတဲ့အထိကျွန်တော်တို့ဆက်လက်ပြီးတော့ခြေတက်ကြည့်ဘယ်လောက်အံ့ဩဖွယ်ကောင်းမလဲအရောက်တိုင်းဖရာရှင်ကောင်းကြည့်ပေးပါစေအာမင်